Alors, je suis là, je suis No, people know that. Kuala nong, kuala karo, that all the buchoyo, buchiradi bari, buchiradi jero kati, so that they go, no? All the beniamar, buchoyo, katale, no? Jono sago, sapipumlo, no? Sapumlo bar, no? Kuala karo beniamar, kangale, the kachijo. Bontu, di jono bailezo, ekuberava, no? Bontu di baile, ekuberava. Uruncho, bailezo, uruncho. 오른쪽 디바일레는 야바차에 너 야바차에 위에 뭐 말을 붙이면 깔려 있는 돼요 야바비 너 별별하라 사고비범으로 말해 너 콜라카로 베니아마 까야마레 너 이게 야사 스디 사라 sorry 너 사이게 오른쪽 야바 뭐 말을 깔로신 야바비 너 아주 저런 와 바일레 솔루션 저런 말해서 우표로 바일레서 되세요. 대세 이건 수표다 찰나매 GPS 로 말이야 위사구 벼랑 위다우 벼라고 너 우체국 디저널 말해서 사라이 아이마 정나미아가 저널 다마 파리 뒤미아 레서 저 정나드로 미미아 피자라디 우체국 레노 아라고 또 위로 피자레 초리아레 수표 너 초리아 우표네 수표 뭐 괴자오 아이마 저널 정나리아 저널 미미아 피자나리아 대고요 아라 잠로 저널의 피가 말이야 우표 대세 이거마 너 대세 이거마 사고 비보물로 봐, 너 대세 건가로 베니야마 까야마레, 너 사이게 디 사이게 보존 야베 참아 야베 보마 갈루신 야와 비스르데 저노 피가 넘버 티베 피발레메. 개호비 내양 아드니고 사비로 도와주지야. 내양 아드니가 바이르할레 무슨 꼴라 No, muson kola gur, no, pa muson nama naumela, no, pa kola gur, jwaheyo, jayrale, chonon, chonagaro, chiku, chikuru, palesen, polon agda gur, no, jayi jwaheyo, achai soma. Chonagaro, polon agda gur, achai soma, no, kake, aso yi chonaro wa, tijabi, auma, chonaro, tuke agda pa nevi, kejo, di chonaro, bale, uru, bira ba, sekka, ayaon, bira ba, undon, 운동디 저런 바이레르 노 운동디 운동디 저런 아르다 벼라 봐 옹십스라 바이레세 아사사고 벼라 봐 아이들 저런 비가 넘버 3 피발레메 호비 나르다 보고 타비로 도와지지 아오 네양 아르네 또 아줌마 도지 이 사과 얼마예요 디 반디가 블라울레 얼마예요 블라울레 게지야 세계 나눔에서 399 너 399 4000원 저는 배사가 터졌다고요, 너. 다리에 디 복사리에 룰루리와 저는 배사에 유닛 봅니다, 너. 4,000원이에요. 블라레스에 리라 피바레. 아이라 저는 지야마 명수라 저는 야우두 벼라 병수라 벌링 원수라 배사 원수라 배산 장수라 가라 저는 너 대연내여 고 벼라 봐. 아이라 저는 피야 봐비면서 배사한 거 미라 피트를 저는 원 고배 돈 봐면 4,000원. 더지 디 반디가 블라우레 너 세계 나눔에서 떠오는 거래 너 4,000원 리라메 피바레스를 저는 피가 넘버 리 피바메 내양 아들리고 차비로 또 지지야 우리 회사에서는 나를 꼽니마 가로래 매달 매달이 저는 라라인 그러고 너 매주라 타임 다들 라라인 매주 네 아빠 타임 매뉴얼이 너 네타 아이로리 코라고 너 나를 꼽니마 가로래 매달 라라인 너 25일 25일이 저는 말해서 25야 너 25일 너 25일이 말해 꼴라고 그래 줍니다 꼴라고 비바래 그래서 다담으로 그래 우리는 가루가루 모두 알론 군나루 군나루다 바이래서 에리네고 그래 기다립니다 상하이니 바래 가루 알론가루 에리네고 상하이니 바래 아이들 저는 말해서 네마티가 벌금 벌금디 저런 말해서 당구 벼라바 라비나르고 말해 월급 라다오 벼라바 잔돈 잔돈디 저런 주위 에너구 벼라바 너 주위 에너구 벼라바 세금 들어 말해서 아콩 벼라바
နော်စေကွန်ဒီပိုင်လဲတော့အခုပြောတာတဲ့ကဲဟုတ်ပြီအဲ့တော့ကျွန်တော်တို့ကလတိုင်း25ရက်နေ့မှာကွက်လပ်ကိုပေးပါတယ်ပေါ့နော်ဒါကြောင့်မလို့ငါတို့ကအဲ့ဒီနေ့ကိုစောင့်နေတာဘာလို့ပေးလဲတော့ပုံမှန်ကိုရီးယားမှာဆိုရင်တော့ကျွန်တော်25ရက်နေ့ပေးတာရှိတယ်နော်30ရက်နေ့ပေးတာရှိတယ်တချို့တွေကတချို့တွေကကျွန်တော်တို့ကို9ရက်နေ့ပေးတာရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ပိုင်လဲဆိုရင်လာစာပါနော်ဘောကုန်းဆိုတာဓာန်ငွေပါချန်တော့အနုပ်ငွေပြောတာအနုပ်ကိုပြောတာလာပြီဆဲကုန်းဆိုတာကတော့ကျွန်တော်အခုံငွေပြောတာပါနော်အခုံကတော့မဟုတ်ပါဘူးအခုံကတော့ကျွန်တော်လာစာတွေကနေတစ်ခါတည်းဖြတ်တောက်ထားပြီးသားဖြစ်တဲ့အတွက်ကျွန်တော်ကလည်းတော့အဖြေကနံပါတ်1ပဲဖြစ်ပါလိမ့်မယ်โอเคပါဆိုနောက်တစ်ပုတ်ထပ်ပြီးတော့တကြည့်ကြည့်အောင်255 255ဘိုင်းလဲเนาะอีจิบอีดาติบาจิบอีจิบဒီအင်္ဂါတော့တဲ့ဘူဂျုံကုံဆိုတဲ့ကျွန်တော်ဘိုင်းလဲဆိုလို့ရှင်စပေါငွေကတော့เนาะစပေါငွေကတော့တဲ့ကျွန်တော်ဘယ်လောက်ဖြစ်မလဲဆိုလို့ရှင်ဆမ်ဘတ်မန်ဆမ်ဘတ်ဒီဘယ်လောက်လဲဆိုရင်เนาะဆမ်ဆိုဆမ်ဘတ်ဆိုရင်ကျွန်တော်ဘယ်လဲ300မန်ဆိုတာ1000 300တောင်းဟုတ်ပြီ1000ပဲတိတ်300အရွယ်300ဆိုလို့ရှိရင်တော့ကျွန်တော်တိတ်30ပြောတာပါเนาะဆမ်ဘတ်မန်နာနဲ့เนาะတိတ်30မှာတဲ့เนาะစပေါငွေတိတ်30မှာတဲ့ကွက်လက်ဤကကွက်လက်ကတဲ့40မန်နာအီမီတာကျွန်တော်ဘယ်လောက်လဲဆိုတော့40တီဘယ်လောက်လဲဆိုရင်4တိတ်ကိုပြောတာပါเนาะ401000အရွယ်40ဆိုရင်ကျွန်တော်သိကြတယ်ဘာလဲဆိုတော့4တိတ်ကိုပြောတာပါเนาะဖြေကြည့်ကြဒီအိမ်ကစပေါငွေကတော့တော့เนาะတိန်31ဖြစ်ပြီးတော့တဲ့เนาะကွက်လက်ဤကတော့တဲ့ဘာလဲဆိုတော့40sorry ပါ4သိန်းပဲဖြစ်ပါတယ်ဟန်သားတဲ့ဆိုတော့ဘယ်နှလားလဲဆိုတော့တလမှာတလကိုတဲ့เนาะတလကိုတဲ့စာရှိမှန်တယ်เนาะစာရှိမှန်တယ်ယိုးတဲ့เนาะဘာလဲဆိုเนาะဘာလဲဆိုတော့4သိန်းလားတဲ့ normal visa ယိုးအရန်ကိုဈေးကြီးပါတယ်တဲ့ဒါတော့ဆိုတာကတခြားဖန်းအခန်းကတဲ့အခန်းကတော့ option ယိုးမရှိဘူးလားတလောက်4သိန်းကတော့သူ့တဲ့ဈေးကြီးတယ်တခြားအရန်ကိုလည်းဈေးကြီးတယ်တခြားအခန်းကိုမရှိဘူးလားကဲဟုတ်ပြီအားဆိုကျွန်တော်တို့ကြည့်ကြည့်အောင်နော်ဒီပါဇောငွေတလောက်ကို4သိန်းဆိုတော့ကျွန်တော်အဖြေကလာထောက်ထောက်ထွက်နေပေါ့နော်ကဲကြည့်ကြ wholesale ဒီကျွန်တော်ပါလဲဆိုတော့လာတာကိုပြောတာပါဂျွန်ဆဲဒီပါလဲကျွန်တော်နှစ်ချုပ်အငားကိုပြောတာပါနော်နှစ်ချုပ်အငားကိုပြောတာယူဂျွန် sorry ပါယူကုံးတာအပိုခာချာပီဆိုပါလဲကာစီကိုပြောတာပါနော်နော်စရိတ်တွေကိုပြောတာကျွန်တော်ချာပီဒီပါလဲဆိုကာစီတွေကိုပြောတာပါโอเคပါအားဆိုရင်ကျွန်တော်ဘာဖြစ်မလဲဆိုရင် wholesale ပဲဖြစ်ပါလိမ့်မယ်ကိုရီးယားမှာ wholesale အင်္ဂါစာစိုးမာနေမယ်ဆိုရင်တော့ကျွန်တော်ဘူဂျုံကွန်ကအနည်းဆုံးမတင်ရဘူးဆိုရင်သိန်း100လောက်တင်ရတယ်ပေါ့နော်ဒါကျွန်တော်ဒါရှင်းပြောလို့ရှင်လို့ရှင်နော်ရှင်းပြောရင်ဒါတွေကကျွန်တော်တို့ကနော်အရင်ကြီးလဲများတော့မကျွန်တော်စိတ်ထဲမှာတော့များတော့လည်းမများပါဘူးလေးတဲ့နော်များများဆဆလေးနေမယ်ဆိုရင်တော့ရပါတော့ရမှာပေါ့နော်အဲ့မဲ့လေကိုရီးယားမှာကကျွန်တော်မျိုးပေါ်ရဆိုလို့ရှိလို့ရှင်အိမ်ငှားတာအရန်ကိုခတ်ပါတယ်ပေါ့နော်နောက်တော့စပုံလေးကလည်းဈေးကြီးပါတယ်ကဲဟုတ်ပါပြီအောက်တွင်ကျွန်တော်တို့ကနောက်ထပ်တစ်ပုဒ်ကိုထပ်ပြီးတော့တွေ့ကြည့်ကြအောင်256저는 저너가 러레 워크 너 워크부 버튼면 너 라다고 야시면 솔루션 꽐라에 꽐라고래 감니다 떠와봐라 저너가 라다 야래 솔루션 야 라다 야리엔 꽐라고 떠와봐래 거기에서 에이 미얀마 베니아라이 거기 들어가 저너 아시가 디 꽐라리고 고사 뚫려다 보노 남자 떠올라자 보노 거기에서 에이 미얀마 고양이 무예미고래 너 무예미도 돈돌 너 돈도 빠이산 고래베 돈이 저는 말해서 빠이산 빠산 고래베래 너 보내고 삐뽀비도래 너 조금 너 위태진 고래베 너 위태진 고래베 합니다 럭바래 보노 위태진 고래베 럭바래 보노 저나가로 에이미야마 빠산고 삐뽀비도 위수진 위태진 고래베 럭바래래 그래 아도 저는 베니아 피면서 은난 너 은난스러 저는 말해서 밤에 피마 보노 밤에 피마 보 깨지지 않아. 나도 듣고 와 봐래서 시탄라가 사도사인 구찬라가 빠져요. 너 구찬라 봐래서 빠져요. 공한라 봐래서 리세고 가라 보노. 아이도 저너 무의리고 삐뽀진다 피더라. 저너가 봐우 유야면서 은난고 배 유마 야마바. 허비 259고 따지지야. 259 봐이라래. 너 리아시는 무슨 꼴라 무슨 나마 나올라비 너 무슨 꼴라고 잘
ကြားလေကောင်းကောင်းနဲ့မော်ရိုစားရလေနော်ဘာကောလကူကောင်းကောင်းစားရလေတဲ့နော်ကင်ချီကြီးကနော်ကင်ချီဟင်းကိုလည်းပဲတဲ့ကြားလေကောင်းကောင်းနဲ့မော်ကိုစားပြီမော်ကိုတော်လည်းစားပြီကင်ချီဟင်းလည်းပဲကြားလေမော်ကိုကောင်းကောင်းစားပြီတော့တဲ့နော်ဘီဘင်ဘတ်တို့ဘီဘင်ဘတ်တို့တဲ့နော်ဘီဘင်ဘတ်တို့ထမင်းတုပ်ကိုလည်းပဲဂျွားဟဲရောဂျွားဂျွားဟဲရောကြိုက်ပါတယ်နော်ထမင်းတုပ်ကိုလည်းပဲဂျွားဟဲရောကြိုက်ပါတယ်နော်ဂျွားဟဲရောကြိုက်ပါတယ်โอเคအားဆိုရင်ကျွန်တော်တို့အဖြေကဘာဖြစ်မလဲဆိုရင်ကျွန်တော်ကတော့လီယာကတော့ဘာကောလက်ကိုကောင်းကောင်းစားရလေကင်ဂျီဟင်းလည်းကောင်းကောင်းစားပြီးတော့ထမင်းတုပ်ကိုလည်းပဲကြိုက်ပါတယ်ဆိုတဲ့တော့ကျွန်တော်ပါတယ်တော့ခွာကြဟောခွာကြသည်ဘာဖြစ်လဲကျွန်တော်ဘစ်ကစ်စနက်တွေကိုပြောတာပါနော်ဘစ်ကစ်တွေစနက်တွေကိုပြောတာဟုတ်ရှိကျွန်တော်အရှိပိုင်းမှာပြောပြပြီးပြီဟုတ်ရှိသည်ကျွန်တော်ဘာကြီးလဲဆိုရင်အချိုပွဲလို့ပြောထားပြီးပါပြီ၈တန်းဆိုတာက7000နော်၈တန်းဒီ7000ဆိုတာ ownership ဆိုတာဘာကြီးလဲဆိုတော့အစားအစာကိုပြောတာပါနော်ကဲဟုတ်ပြီအားသို့ရင်ကျွန်တော်တို့ကဂျန်နဲ့၃ခုထပ်ကြည့်ပါဘာဟုတ်တယ်နော်အဆင်မပြေဘူးအဲ့တော့ကျွန်တော်ဘာလဲဆိုတော့အဖြေနံပါတ်၄ပဲရမယ် ownership ပါနော် ownership ဆိုတဲ့အဖြေနံပါတ်၄ပဲရပါနော်โอเคโอเคပါ258ကိုထပ်ပြီးတော့တွားကြည့်ကြအောင်တော့ဘာရလာလဲတဲ့ e collect ကိုเนาะ e collect ကိုတဲ့เนาะ e collect ရဲ့အန်ဂျာတို့အန်ဂျာတို့တွေ့ရောတဲ့เนาะဒီ collect မှာတဲ့အန်ဂျာတို့တွေ့ရောထိုင်လည်းပဲဖြစ်လာတဲ့ ਨੇ ဟုတ်ကဲ့အန်ဂျူဆေကိုထိုင်ပေးပါအန်ဂျူဆေကိုထိုင်ပေးပါဟောအားဆိုရင်ကျွန်တော်အဖြေကရှင်းရှင်းလေးဖြစ်သွားပြီကျွန်တော်ဖြေရပါလေဆိုရှင်းရှင်းလေးဖြေတာဥကြာတိပိုင်းလဲဆိုကလတ်တိုင်းပါเนาะဥကြာတိပိုင်းလဲ sorry ပါဣစာဆရာဝန်ပါဥကြာဆိုရင်တော့ကလတ်တိုင်းជីကပ်တိပိုက်ဆံအေချံကပ်တိအာချံကပ်တိလဲအေပေါ့เนาะအဲ့မှာကျွန်တော်ចောင်းသားတွေမှားပါမယ်ဣစာနဲ့ဥကြာเนาะဥကြာတိပိုင်းလဲကလတ်တိုင်းပါဣစာဆိုရင်တော့ကျွန်တော်ပါလေဆိုအာဆရာဝန်ဖြစ်မှာပေါ့เนาะကဲဟုတ်ပါပြီအဲ့တော့ကျွန်တော်ဖြေကနံပါတ်1ပဲဖြစ်ပါလိမ့်မယ်နောက်တစ်ခုထပ်ပြီးတော့တွားကြည့်ကြအောင်259မော်ဒူရှိကဆယ်ယောနော်မော်ဒူရှိကဆယ်ယောဘာသုံးဆောင်ပါလဲဂျွန်နွန်ဂျွန်နွန်ကျွန်တော်ကတော့တဲ့နော်အဲဂျွန်နွန်ကျွန်တော်ကတော့တဲ့ဘူကိုကီဘာလဲဆိုရင်ဘူကိုကီအတားကင်ကိုတဲ့နော်မော်ကက်ဆယ်ယောစားပါမယ်ကျွန်တော်ကတော့အတားကင်ကိုစားပါမယ်တဲ့ချောတူကျွန်တော်လည်းပဲဘူကူကီရိုတဲ့ဟာကေကိုအတားကင်ဖြစ်စားပါမယ်ပေါ့နော်ဘူကူကီရိုအတားကင်ဖြစ်ပဲဟာကေကိုစားပါမယ်ပေါ့နော်ယောဆယ်ယောနော်အာယောဆယ်ယောဟယ်လိုတဲ့ယောဂီဒီမှာတဲ့ဘူကူကီအတားကင်ကဲလာပြီဒီဟာဒီလဲဒီမိကုံးဆိုလဲမှားနိုင်တယ်ပေါ့နော်မြောင်းဆိုလဲပတန်နေရှိတယ်ဒီမှာနော်ဗျောင်းဆိုတော့ပလင်းရှိတယ်အီလီပွန်နော်အင်ဘွန်ဆိုတော့ကျွန်တော်ဗာလဲဆိုတော့ရောက်လူတယောက်စာနှစ်ယောက်စာဆိုတဲ့ဟာတွေရှိတယ်ဂေဝေါ်ဒီလာကြခြင်းဆိုတဲ့ဟာတွေရှိပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဘာတွေဖြစ်နိုင်မလဲဆိုလို့ရှိရင်နော်တို့အားမှာတချို့ချောင်းသားတွေတော်တော်များများနံပါတ်1ကိုလာတယ်နှစ်ယောက်ပေးပါလို့ဖြစ်နေတယ်နော်နံပါတ်1လေးကိုထည့်ကွက်လက်တယောက်ထည့်ကြည့်လိုက်တော့နှစ်ယောက်ပေးပါဆိုရင်ဖြစ်နေတယ်မရပါဘူးအင်ဘွန်ကိုပဲတုံးမရမယ်နော်နော်နော်အီလီမွန်အီလီမွန်နှစ်ယောက်စာကျူဆယ်ကိုပေးပါလို့ပြောမှာပါเนาะအဲ့တော့ကျွန်တော်အဖြေကနံပါတ်3ပဲဖြစ်ပါမယ်ចောင်းသားတွေ259ကိုနည်းနည်းလေးသတိထားပါပါเนาะအမှားနည်းနည်းလေးတုံးကြည့်နေအဆင်ပြေပါမယ်ပေါ့เนาะရဟုတ်ပြီနောက်ထပ်တစ်ပုဒ်ထပ်ပြီးတွားကြည့်အောင်260ဂျွန်နွန်ကဘာလုပ်လဲကျွန်တော်ကတော့ volume ကြီးပူထော့တနင်္လာနေ့ကနေစပြီးတော့ထူယူကြီးကာကြီးစနေနေ့ဒီခုံချမ်းငယ်ဆိုဗမာလဲဆိုရင်စက်ယုံပါတဲ့เนาะအီရာမီတာအလုံးလောက်ပါတယ်အီရာမီတာအလုံးလောက်ပါတယ်ကွက်လက်အဲနွန်ကွက်လက်မှာကတော့เนาะဂျီပဲဆိုရှစ်မီတာဟောကွက်လက်မှာတော့အိမ်မှာပဲနားပါတယ်သူကအလုံးလောက်တာကတနင်္လာနေ့ကနေပြီးတော့စနေနေ့ဒီအလုံးလောက်ပဲတည့်ရပဲနားတော့မှာပေါ့เนาะအဲ့တော့ကျွန်တော်ပြောပြမယ်တော့ il you il ဘာလဲတော့တနင်္ဂနွေနေ့ပါဘွာဆိုတာကျွန်တော်အင်္ဂါကိုပြောတာစူပိုတိုဦးခွန်ဆိုတာဗာလဲဆိုတောက်ကြပါเนาะအဲ့တော့ကျွန်တော်အဖြေကနံပါတ်4ပဲဖြစ်ပါလိမ့်မယ်ကဲကြည့်ကြအောင်တက်ပြီးတော့တွားကြည့်ကြအောင်ဟာလာပြီ261 copy ရို copy ကိုတဲ့တိုးမာရှော့ရို့တာတိုးထပ်ပြီးတော့တဲ့မာရှော့ရို့တောက်မှာလားတဲ့เนาะ copy ကိုထပ်ပြီးတော့တောက်မှာလားတဲ့နဲဟုတ်ကဲ copy ရို့ copy ကိုကြွားဟာကတော့ညောเนาะကျွန်တော် copy ကိုကြိုက်လို့လေကျွန်တော် copy ကိုကြိုက်တော့ကြောင်းပါတဲ့ဘိုးထုံပုံမှန်တဲ့ဟာရူးဆိုတာပြနေရတယ်ဆိုတော့တရက်
ပုံမှန်ဟာရုရဲ့တရက်မှာတဲ့ရောစော့ကွက်လတ်မှာရှော်ရုကွက်လတ်တောက်ပါတယ်တခြားပဲဒီမှာကျွန်တော်တို့တတိထားမှာ coffee coffee ဆိုရင်တစ်ခွက်နှစ်ခွက်ပဲလာမှာပေါ့နော် coffee ဆိုရင်တော့ဗါလဲတစ်ခွက်နှစ်ခွက်ပဲလာမှာပေါ့နော် coffee ကိုထပ်ပြီးတောက်တာလားဟုတ်ကဲ့ကျွန်တော်ကတော့ coffee ကိုကြိုက်လို့လေပုံမှန်တရက်ကိုတဲ့နော်ရောစော့ကွက်လတ်မှာရှော်ရုတောက်ပါတယ်ဆိုတော့ကျွန်တော်လာပြီဖေဟာချမ်းဒီကျွန်တော်ဘာလို့ဒီမှာနားတက်နေဆိုရင်အခွက်ကိုပြောမယ်ငါတက်နေဆိုရင်ရွက်ကိုပြောမယ်ចောင်းသားတွေဒီနောက်ခုကိုတစ်ချက်လေးတတိထားပါနားတက်ဆိုရင်ခွက်ငါတက်ဆိုလို့ရှိရင်တော့ကျွန်တော်ဘာလဲဆိုရင်ရွက်ကိုပြောတော့ပါရှီဆိုတာနာရီစားဆိုတာကကျွန်တော်အသက်ကိုပြောတော့ပါเนาะကဲဒီမှာကျွန်တော်ကเนาะခွက်ဆိုတဲ့ unit ကိုတုံးထားတာဖြစ်တဲ့အတွက်အဖြေ number 1ကိုပဲယူပါပါပါเนาะကဲဟုတ်ပြီ262 E ဆိုတာ D ပေါ့နော် solute ဆိုတာက size စာတန်း E solute ဒီ size စာတန်းကိုဂျုံတစိမ့်လောက်တဲ့ဖူစာဟဲကျူဆဲယောဖူစာဟာရာဒီကျွန်တော်မိတ်ထူကူဒီဆိုတဲ့အဓိပ္ပာယ်နော်ဖူစာဟဲကျူဆဲယောမိတ်ထူကူပေးပါတဲ့ကဲလာပြီကွက်လတ်နော်မြောက်ကျန်နော်ကွက်လတ်နော်မြောက်ကွက်လတ်နော်ဖူစာဟဲတတိကာယောတဲ့နော်ဖူစာဟဲတတိကာယောမြောက်ကွက်လတ်ဖူစာဟဲတတိကာယောနော်ဘနခုလောက်ဘနရွက်လောက်မိတ်တူကူပေးရမယ်ကျွန်တော်ဒီမှာဆောလူဆိုတဲ့စာရွက်စာတန်းနေပါနေတာဖြစ်တဲ့အတွက်ကျွန်တော်ဗါလဲတော့ဂျန်းကိုပဲတုံးမယ်เนาะမြက်ကျန်းတတိကာယောမြက်ကျန်းတတိကာယောเนาะဘနရွက်မိတ်တူကူပေးရမယ်မြက်ကျန်းတတိကာယောဘနရွက်မိတ်တူကူပေးရမယ်เนาะအဲ့တော့ကျွန်တော်ဂျန်းဆိုတာကခွက်ပါဂျန်းဆိုရင်တော့ဗါလဲဆိုရင်ရွက်ကိုပြောတာရှီဆိုရင်နာယီစားဆိုရင်အတက်ပေါ့เนาะကျွန်တော်တို့ဒီမှာအရွက်တွေကိုပြောတာဖြစ်တဲ့အတွက်ကျွန်တော်ကဂျန်းကိုပဲပြောမယ်နော်အဲ့တော့ကျွန်တော်ပြန်ပြီးရှင်းပြမယ်ဒါလေးကိုဒီစာရွက်စာတန်းကိုဂျုံတစ်စိမ့်လောက်ဘူစာဟဲကျူဆဲယောမိတ်တူကူပေးပါမိတ်တူကူပေးပါတဲ့ဒါပြီးမြောက်ကျန်းတတိကာယောတဲ့နော်ဘယ်နည်းရွက်များမိတ်တူကူပေးရမလဲဆိုတော့အဖြေအားနံပါတ်1ပဲဖြစ်ပါလိမ့်မယ်နော်263တွားကြည့်ကြအောင်ရာမျောနီရာမျောနီနာတဲ့နော်ခေါက်ဆဲသုံးဟောတဲ့ကုဆူဆိုတာဗာလေတော့ဆန်ခေါက်ဆဲနော်ကျွန်တော်မဟုတ်ဖက်လိုမျိုးခောက်ဆွဲလေးပါကြည့်ကြအောင်ကုစုကိုကုစုဆိုတာဘာကြီးလဲနော်မဟုတ်ဖက်လိုခောက်ဆွဲလေးကိုကျွန်တော်ဘာလဲဆိုစံခောက်ဆွဲလို့ပြောပါတယ်နော်ကျွန်တော်မဟုတ်ဖက်လိုခောက်ဆွဲကိုကုစုလို့ပြောပါတယ်နော်ဒါလေးကိုပြောတော့ကြိုက်ပါတယ်ကျွန်တော်ကိုရီးယားမှာဆိုတော့ဒါလေးတွေကိုကျွန်တော်တော်တော်ကြီးကိုကြိုက်ပါတယ်ပေါ့နော်တော်တော်လေးစားလို့ကောင်းပါတယ်တချို့လူတွေကတော့တချို့ចောင်းသားတွေကတော့ကျွန်တော်လုံးဝမကြိုက်ဘူးတော့ចောင်းသားများစုကိုမှာကျင်တာကကိုရီးယားရောက်ကိုရီးယားစားစားကျွန်တော်မျိုးလိုက်စားပါဒါမှကျွန်တော်ရဲ့သူတို့ရဲ့ယူကျေးမှုသူတို့ရဲ့တလေသူတို့ရဲ့ရာသာကိုတည်ပါပေါ့နော်ကဲဟုတ်ပြီခေါက်သက်သုံးဖို့ကုစုဆိုတော့ကျွန်တော်ပါတော့နော်စံခေါက်ဆွဲကိုတဲ့နော်ကွက်လတ်ကိုတော့ကွက်လတ်ဖြည့်တဲ့နော်မစမီတာပါလေစားကြပါလေကွက်လက်ဖြစ်ပါလေစားကြပါလေတဲ့အဲ့တော့ကျွန်တော်ဘာဖြစ်မလဲဆိုတော့ခါဆိုတာဒါယုံဖြစ်ခဲတာခါဝီဆိုပါလေကကြီးနော်ဂျက်ကာရဆိုပါလေတူကိုပြောတာပါနော်ဂျက်ကာရတဲ့ဒီကျွန်တော်ပါလေဆိုတူကိုပြောတာပါအဲ့တော့ကျွန်တော်အဖေကဘာဖြစ်မလဲဆိုလို့ရှိရင်အဖေကနံပါတ်၄တူဖြစ်စားပါတယ်ပါနော်ကကြီးနဲ့စားပါတယ်ဆိုတော့မရှိပါဘူးတူနဲ့ပဲစားကြပါပါကဲလာပြီနောက်တစ်ခုကနောက်တစ်ခုကဘာဖြစ်မလဲเนาะဇကမန်နေရာပြတ်သွားနောက်တစ်ခုကဘာရေးထားလဲเนาะယောဂီရယ်ဆိုဒီနေရာမှာတဲ့เนาะယောဂီရယ်ဆိုဒီနေရာမှာတဲ့ရှိချောင်းငယ်မျိုးတော်ခမကိုအတော့ခဲခါယောဘယ်လိုမျိုးထားရတာလဲဒီနေရာမှာအဲ့မျိုးရခမကိုအတော့ခဲခါယောဘယ်လိုမျိုးသွားရတာလဲเนาะလာပြီဒီနေရာမှာမျိုးရခမကိုအတော့ခဲခါယောဘယ်လိုသွားရလဲယောဂီဟိုးမှာတဲ့ဖြူနီဂျွန်အဖဲ့ဖြူနီဂျွန်ကဘာလဲဆို24နာရီရောင်းစားရเนาะဖြူနီဂျွန်နော်24နာရီရောင်းစားရတဲ့အဖဲ့အရှိမှာတဲ့ကွက်လက်ကဤဆော့ယောကွက်လက်ကရှိပါတယ်ဂောဂီရဲ့ဆော့အဲ့နေရာမှာတဲ့เนาะဤဘက်70 even เนาะဘာလဲဆို292ဘောစဘစကားကိုထားမြှင့်စီးလျင်တွေ့ရရပါပြီပေါ့နော်အဲအားဆိုရင်ကျွန်တော်တို့ကကြည့်ကြ
ဒီနေရာမှာမြို့ရခမကိုဘယ်လိုမျိုးသွားရမှာလဲတဲ့ဟိုးမှာ24နာရီဆိုင်ရဲ့အရှိမှာတဲ့ကွက်လက်ကရှိပါတယ်တဲ့အဲ့ဒီနေရာမှာ282ဘောစပတ်စကားကိုစီးမယ်ဆိုလို့ရှိရင်စီးလိုက်ရင်ရပါပြီပေါ့နော်ကဲဟုတ်ပြီကျွန်တော်ကြည့်ကြည့်အောင်အဖြေဒီကိုဂုံဟန်းဒီကျွန်တော်ပါလို့တော့လီစိတ်ဂုံဟန်းနော်အဲ့တော့နော်လီစိတ်ကိုပြောတာပါချူဒီမွန်းဆိုအဝင်ထက်တကဂျောင်းယူချန်နော်ဂျမ်းမြူချမ်းဆိုတာကျွန်တော်ပါလဲတော့ဘတ်စကာမှတ်တမ်းပြောတော့ပါကျူထုံခတ်တူကပါလဲတော့ယင်စီကတ်ကိုပြောတာပါเนาะအဲ့ဒီမှာကျွန်တော်ဘာဖြစ်မလဲဆိုရင်ဂျောင်းမြူချမ်းဆိုတော့ကျွန်တော်ပါလဲဆိုရင်เนาะဂျောင်းမြူချမ်းဆိုတော့ကျွန်တော်ပါလဲဆိုရင်အဲเนาะဘတ်စကာမှတ်တိုင်းပေါ့เนาะဘတ်စကာမှတ်တိုင်းရှိပါတယ်24နိုင်ဆိုင်ရဲ့အရှိမဘတ်စကာမှတ်တိုင်းကရှိပါတယ်အဲ့ဒီနေရာမှာ282ဘတ်စကာကိုစီးလိုက်ရပါပြီဆိုတော့ကျွန်တော်အဖြေကနံပါတ်3ကိုပဲတော့ပါမယ်ကဲဟုတ်ပြီ269ကိုထပ်ပြီးတွားကြည့်ကြအောင်เนาะဝယ်စာရဲ့စာရန်တရန်เนาะကွန်မြူနီကဝန်ထမ်းတွေကတော့လူတွေကပေါ့เนาะအီလီယိုပူတော်တနင်္ဂနွေနေ့ကနေ sorry ပါဝေါ်လီယိုပူတော်တနင်္ဂနွေနေ့စပြီးတော့ကွန်မြူကြီးကကြီးတောက်ကြနေ့အထိတဲ့เนาะအီလ်ဟာမီတာအီရာမီတာအလုတ်လုတ်ပါတယ်အလုတ်လုတ်ပြီးကိုလာအဲနုံကိုလာမာကတော့ရှင်နီတာနားပါတယ်ကုမ္ပဏီကလူတွေကတော့ကုမ္ပဏီလူဝန်ထမ်းတွေလူတွေကပေါ့နော်တနင်္လာနေ့ကနေပါလို့ဆိုရင်ကျွန်တော်တောက်ကြနေဒီအလုပ်လုပ်ပြီးတော့ကွက်လက်မှာတော့နားပါတယ်။ဟဲ့ဟုတ်ပြီအားဆိုကျွန်တော်ကလည်းဂျူမာတွေကျွန်တော်ပါလေဆိုတော့စနေဦးနေ့ပရက်ကိုပြောတာပါနော်။ wall sorry ပါ wall မှာဘောမတ်တွေပါလေတဲ့လရဲ့နောက်ဆုံးရက်လရဲ့နောက်ဆုံးရက်အရှင်းပြောရင်ကျွန်တော်ကလကုန်ရက်တွေကိုပြောတာပါနော်။လကုန်ရက်တွေကိုပြောတာပါ28 29 30အဲ့ဒီရက်တွေကိုကျွန်တော်ဘောမလို့ပြောပါရဲ။ဒါပြီးယွမ်မာတွေကျွန်တော်ပါကနှစ်ကုံရက်တွေကိုပြောတာပါ။ဥပမာဆိုကြပါဆိုကျွန်တော်ဘယ်နေ့ကနေစပြီးတွက်လို့ရမလဲဆိုရင်29 25အဲနော်ကျွန်တော်ခရစ်စမတ်နော်25 26 29 27အဲ့ဒီရက်တွေကိုကျွန်တော်ယွမ်မာလို့ပြောပါရဲ။ဂီမာတွေနောက်ဆုံးနှစ်နော်ဂီမာရှီအောင်ဆိုရင်တော့ကျွန်တော်ပါလဲတော့နောက်ဆုံးနှစ်စာမေးပွဲနော်နောက်ဆုံးနှစ်စာမေးပွဲအဲ့လိုမျိုးပြောချင်တာပါနော်။ဂီမာတွေကျွန်တော်ပါလဲတော့နောက်ဆုံးနှစ်ကိုပြောတာပါ။ကဲအားဆိုရင်ကျွန်တော်တို့ပါလို့ဆိုဂျူမာပဲဖြစ်မှာပါเนาะဂျူမာပဲဖြစ်မှာပါเนาะအဲ့မှာကြာတနင်္လာနေ့ကနေတောက်ချနေတဲ့အလုပ်လုပ်ပြီးတော့ဂျူမာစနေနေ့ပြည့်ရက်မှာကတော့နားပါတယ်ဆိုတော့ကျွန်တော်ပြည့်ရက်နံပါတ်1ပဲဖြစ်ပါလိမ့်မယ်266ကိုထပ်ပြီးတော့တွားကြည့်ကြအောင်ယောဂီနွန်ဒီနေရာကတော့ကွက်လက်ကိုတဲ့ဟဲ့တို့တွဲဂျိုးတဲ့เนาะတွဲယိုးတဲ့ရလာပါเนาะဒီနေရာမှာကွက်လက်ကိုလှုပ်လဲရသလားတဲ့เนาะတော်ပြတာအာနီယိုမရပါဘူးတဲ့เนาะယောဂီရဲ့ဒီနေရာမှာတဲ့ခြာရုကားကို10ဦးမြောက်ရက်မယ်ဆိုလို့ရှိရင်အန်တေယုမရပါဘူးအားဆိုကျွန်တော်ကွက်လက်ထမ်းမှာเนาะဒီမှာအဖြေပါသွားပြီပေါ့အဖြေပါသွားပြီဒီနေရာမှာကွက်လက်လုပ်လို့ရသလားတဲ့မရပါဘူးဒီနေရာမှာကားရက်လျင်မရပါဘူးကဲဟုတ်ပြီဂျူမွန်ဒီဘာလေးပဲလေမှားချားသည်ဆိုတဲ့အဓိပ္ပာယ်ဂျူချာဒီဘိုင်းလေကားရက်သည်ဆိုတဲ့အဓိပ္ပာယ်ဆယ်စုမျက်နှာတက်တဲ့ဆယ်ချာကားရစီတယ်ကိုပြောတာပေါ့နော်အဲ့ဒါကျွန်တော်တို့ကအဖြေပါပြမလဲတော့ဂျူချာရုဟဲ့တူတဲ့ရောကားရက်လို့ဖြစ်သလားဆိုတဲ့နော်အဖြေနံပါတ်1ပဲဖြစ်သွားမှာပေါ့နော်ဒီနေရာမှာကားရက်လို့ဖြစ်သလားမရပါဘူးဒီနေရာမှာကားကိုဆယ်ဦးမျိုးရက်တက်လည်းမရပါဘူးနော်โอเคပါအားဆိုရင်ကျွန်တော်တို့ကနောက်ထပ်တစ်ပုဒ်ကိုထပ်သွားကြည့်ကြည့်အောင်262ခွန269ခွန်အတခါချိုးတော့ဘယ်လိုလုပ်ရမလဲအတခါချိုးဘယ်လိုလုပ်ရမလဲဂျီယာချောတယ်ဆိုမြောက်ရထားဘူးတာမှာတဲ့ကွက်လက်ကိုတဲ့အီရောပေါ်ရဆော်ယူနော်အီရောပေါ်ရဆော်ယူဆိုတော့ဘာဖြစ်သလဲပျောက်သွားတယ်ပေါ့နော်ကွက်လက်ပေါ်မှာအီရောပေါ်ရဆော်ယူပျောက်သွားပါတယ်တဲ့ကုအန်းနဲ့အဲကုအန်းနဲ့နော်ကုအန်းနဲ့အဲ့ဒီတင်းထဲမှာတဲ့ဟျောင်းကွန်နော်ဟျောင်းကွန်မှာကိုဘာလဲတော့ငွေသားနဲ့တဲ့ရှင်ယုံကတ်တူဆိုတဲ့ဗီဇာကတ်ပေါ့နော်ပတ်စံကတ်တွေပြီးရင်ပြောပါလဲတော့ရှမွန်ဂျွန်နော်ရှမွန်ဂျွန်နေတယ်နော်ရှမွန်ဂျွန်တို့မပေါ်နေကကလည်းပဲတဲ့သူတို့အင်းနေတယ်နော်ရှိနေလို့နော်ပါဝင်သွားလို့တဲ့နော်အဲ့ထဲမှာကျွန်တော်ဘာလဲဆိုရင်ငွေသားတွေကတ်တွေပတ်စံကတ်တွေမပေါ်နေကတွေကသူတို့နော်အင်းနေတယ်ဝင်သွားခဲ့ရှိနေလို့ပါတဲ့နော်လာပြီပါလီမြန်မြန်ဘူရှိမွန်စင်တာเนาะဒါပြီးဘူရှိမွန်စင်တာဒီကျွန်တော်ပါလေဆိုလို့ရှင်ဘူရှိမွန်စင်တာဒီကျွန်တော်ပါလေတော့ပစ္စည်းပြောက်စင်တာကိုတကောက်ပိုးစဲရို့တွားကြည့်ပေးပါမြန်မြန်ပစ္စည်းပြောက်စင်တာကိုတွားကြည့်ပေးပါလို့ဆိုတဲ့တိပဲเนาะကဲဟုတ်ပါပြီကဲအားဆိုရင်ကျွန်တော်တို့ဖြေရပါလေတော့ဒန်ပိုက်ဆန်ချီကပ်ပိုက်ဆန်အေဟျူဂျီတီရှူးဟူရဲကျွန်တော်ကလက်ကင်ပုံဟုတ်ပြီဒန်ကျွန်တော်ဒီထဲမှာဘာတွေပါနေလဲငွေသားတွေလည်းပါတယ်နော်ဗါလေကတ်တီလည်းပါတယ်မပေါ်နေကလည်းပါနေတာဖြစ်တဲ့တည်းကျွန်တော်တို့ကအဖြစ်နံပါတ်1ဂျီကတ်ကိုပဲယူရပါလိမ့်မယ်နော်
ကျွန်တော်တို့ကျွန်တော်တို့တစ်ခုခုတတိပြုချင်တာကကိုရီးယားမှာเนาะကိုရီးယားမှာကျွန်တော်တို့ကเนาะသူများကပတ်ဆိုင်တွေပဲပျောက်ပျောက်ကိုပစ္စည်းပဲသူများကပတ်ဆိုင်တွေပဲလမ်းမှာကောက်ရတယ်ဆိုလို့ရှိရင်ကျွန်တော်မယူသွားပါနဲ့เนาะယူသွားမယ်ဆိုရင်တော့ကျွန်တော်ဘာဖြစ်မလဲဆိုတော့ခိုးမှုမြောက်ပါလိမ့်မယ်ပေါ့เนาะခိုးမှုမြောက်ပါနေရာတိုင်းမှာကျွန်တော်ဘာလဲဆိုရင် CCTV ကင်မရာတွေเนาะ CCTV ကင်မရာတွေရှိနေတာဖြစ်တဲ့အတွက်အရန်ကိုတတိထားပါเนาะကျွန်တော် PC ပျောက်တယ်ဆိုလို့ရှိရင်လည်းဒီလိုမျိုး Bushimon Center, Yushimon, Yushimon Center ဆိုတဲ့ကျွန်တော် PC ပျောက် Center တွေကိုသွားပြီးတော့စုံစမ်းမေးဖြေလို့ရပါတယ်เนาะရောက်ရထားတွေပုံမှာဆိုလည်းကျွန်တော်ပါတယ်တော့ဒီလိုမျိုး PC ပျောက်ရင်သွားပြီးတော့စစ်ဆေးလို့ရတဲ့ Center တွေရှိပါတယ်ကျွန်တော်တို့ဆိုရင်ကိုရီးယားမှာပေါ့เนาะ Avalanche ကိုသွားတော့မှဆိုလို့ရှိရင်ကျွန်တော်တို့ဖုန်းတွေပျောက်ခဲ့ဘူးじゃပေါ့เนาะဒါပေမဲ့ခဏပါပဲ5မိနစ်တည်းမှာကျွန်တော်တို့အဲ့เนาะ PC ပျောက်စင်တာကိုသွားပြီးမြင်လေတော့ကျွန်တော်ဖုန်းတွေကအဲ့ PC ပျောက်စင်တာကိုရောက်နေပါတယ်ပေါ့เนาะအဲ့ဒီမှာအကောလုံးရှိပါတယ်ကျွန်တော် PC ကเนาะ PC ကိုကောက်ရတယ်ဆိုရင်လည်းပဲကျွန်တော်နှိစက်ရခေါင်ချစောရေစကန်ကိုသွားပြီးတော့ပေးပြီးပါသို့မဟုတ်ဒီလိုမျိုးနှိစက်ရ PC ပျောက်စင်တာတွေကိုသွားပေးခြင်းအပြင်ကူညီပေးလို့ရတယ်ပေါ့เนาะโอเคပါဆက်ပြီးတော့ကြည့်ကြအောင်အားဆိုကျွန်တော်အဖြစ်ကဘာဖြစ်မလဲဆိုရင်ချီကပ်ပဲဖြစ်ပါလိမ့်မယ်เนาะ268လာပြီ268ဝက်ဆိုက်ရဲ့ကုမ္ပဏီကိုတဲ့ AutoCAD Wire တဲ့เนาะဘယ်လိုမျိုးလာခဲ့တာလဲဘယ်လိုမျိုးလာတာလဲတဲ့ပုထုံးပုံမှန်တဲ့ကွက်လတ်ကိုတဲ့ထားကိုစီးပြီးတော့ Wire လာပါတယ်ပုံမှန်ကွက်လတ်ကိုစီးပြီးတော့လာပါတယ်တဲ့ Gildo เนาะ Gildo လမ်းကလည်းပဲတဲ့ Amaki ကိုเนาะ Amaki ကိုလမ်းကလည်းပဲအမခီကိုမပိတ်ဘဲနဲ့ပါလာဆော့မြန်သောကြောင်းနဲ့ဂျိုဝါဟေကိုကြိုက်ပါတယ်เนาะလမ်းလည်းမပိတ်ဘူးဆိုရင်တော့တကြတယ်ကျွန်တော်ဘာဖြစ်မလဲဆိုတော့ဂျီယာချောပဲဖြစ်ပါလိမ့်မယ်ကုမ္ပဏီကိုဘယ်လိုမျိုးเนาะလာခဲ့တာလဲပုံမှန်တော့ကျွန်မကပုံမှန်ကတော့ဘာလဲဆိုတော့ဂျီယာချောဆိုရယ်မြောက်ရထားကိုစီးပြီးတော့ပဲလာပါတယ်လမ်းလည်းမပိတ်ဘူးเนาะเนาะကျွန်တော်တို့မြန်လည်းမြန်လို့ကြိုက်ပါတယ်ဆိုတော့เนาะကျွန်တော်တို့ဖြစ်ရနံပါတ်3ပဲဖြစ်ပါလိမ့်မယ်ယူကီယိုတီကျွန်တော်ပါလဲယူကီယိုတီကျွန်တော်ဂုံးကျော်တရားတွေကိုပြောတာပါเนาะဂျီဟာတိုဂျီဟာဆိုတာမြောက်တိုဆိုတာလမ်းကိုပြောတာပါเนาะမြောက်လမ်းနေလာတယ်တဲ့ဝင်းနမ်ဘိုတိုဝင်းနမ်ဘိုတိုဒီကျွန်တော်ပါတော့လူကုမြင့်ကြားကိုပြောတာပါเนาะဝင်းနမ်ဘိုတိုလူကုမြင့်ကြားကိုပြောတာပါเนาะအဲ့တော့ကျွန်တော်အဖြေကဘာဖြစ်မလဲဆိုရင်ဂျီဟာချောဆိုတဲ့မြောက်ယထာပဲဖြစ်ပါမြောက်ယထာပဲဖြစ်ပါလိမ့်မယ်269ကိုတော့ကြည့်ကြအောင်269ရောင်စုရှင်နော်ရောင်စုရှိကတော့ Oton ဘယ်လိုမျိုးတဲ့ Iro Iro Haseyo Oton Iro Haseyo ဘယ်လိုမျိုးလုပ်ကိုလုပ်တာလဲတဲ့ကျွန်တော်ကတော့တဲ့ဂုံချန်းငယ်ဆိုဘာမှလဲဆိုစက်ရုံမှာ Television TV ကိုတဲ့ဘန်ဒူနန်ပြည်လုံးနေတယ်တဲ့ Iro Haseyo အလုပ်ကိုလုပ်ပါတယ်နော်လာပြီးနောက်တစ်ခုကလဲဆောင်းအန်းရှိနော်ဆောင်းအန်းရှိနော်ဆောင်းအန်းရှိကတော့တဲ့နော်ကွက်လက်ဤကမောရယ်ယူကွက်လက်ကဘာပါသလဲကျွန်တော်ကတော့ယူရီဆာရဲ့ယူစပိုမှုပဲဖြစ်ပါတယ်ဟုတ်เนาะကျွန်တော်ကတော့စပိုမှုပဲဖြစ်ပါတယ်ကဲဟုတ်ပြီကျွန်တော်နောက်တစ်ခေါက်ပြန်ပြီးရှင်းပြမယ်ရောင်စုရှိဘယ်လိုမျိုးလုပ်ကိုလုပ်တာလဲကျွန်တော်ကတော့စက်ရုံမှာ TVG ကိုပြုလုပ်တဲ့အလုပ်ကိုလုပ်ပါတယ်ဆောင်းအန်းရှိကရောမူဆွန်းကွက်လက်ကိုဟဲ့ယူမူဆွန်းကွက်လက်ကမူ sorry ပါဆောင်းအန်းရှိကတော့ကွက်လက်ဤကမော်ဟဲ့ယူကွက်လက်ကဘာဖြစ်သလဲကျွန်တော်ကတော့ယူရီဆာလာပြီဒီမှာဆိုရင်ကျွန်တော်ဘာတွေဖြစ်နိုင်လဲဆိုရင် Gcop ဆိုတဲ့အလုပ်ကိုင်းရှိတယ် Gcop ဆိုတဲ့အလုပ်ကိုင်းရှိမယ် Chimmy ဆိုတဲ့ဝါသနာရှိမယ်ဂုံချန်းဆိုတဲ့စက်ရုံရှိမယ် Juso ဆိုတဲ့လိပ်စာတွေရှိမှာပေါ့နော်ဟုတ်ပြီကျွန်တော်တို့ဒီမှာចောင်းသားတွေမှားနေတာက Gcop လည်းရှိတယ် Chimmy လည်းရှိတယ်နော်ကျွန်တော်ဒီမှာ Chimmy ကိုသွားပြီးယူလို့မရဘူးနော်တချို့တွေအားဒီမှာ Chimmy ကိုသွားပြီးယူပြီးထည့်ကြတယ်ပေါ့နော်ဘာကြောင့်လဲဆိုတော့သူ့ရဲ့ Chimmy ဝါသနာကိုပြောနေတာမဟုတ်ပါဘူးနော်ဒီမှာ TV ကိုလှုပ်တဲ့အလုပ် Yuri စာစပုံမှုပေါ့နော်အဲ့ဒါကျွန်တော်အဖေကနံပါတ်တိကူပဲယူရင် Gcop ကိုပဲယူလို့မရပါဘူးနော် Gcop Gcop เนาะအလုတ်ကင်ကဘာဖြစ်တယ်လဲဆိုတော့အဖြေနံပါတ်1ကိုပဲယူရမှာပေါ့နော်ဒီမှာလည်းသူ့ရဲ့เนาะအမရောင်စုရှိရဲ့အလုတ်ကင်ကိုလည်းဖော်ပြတယ်နောက်တစ်ခုဘာလဲဆိုတော့เนาะဆောင်းနှန်းရှိရဲ့ကျွန်တော်ဘာလဲဆိုရင်အလုတ်ကင်ကိုလည်းဖော်ပြနေတာဖြစ်တဲ့အတွက်ကျွန်တော်ဘာလဲ Gcop ကိုပဲယူရပါမယ်290ထပ်ပြီးတော့တွားကြည့်ကြအောင်290ဝက်ဆိုက်ကုမ္ပဏီမှာတဲ့ Collect E ကမန္နာယိုတဲ့เนาะ Collect E ကတဲ့မန္နာယိုများပါသလားတဲ့เนาะကုမ္ပဏီမှာကွက်လက်တွေကများပါသလားတဲ့။네ဟုတ်ကဲ့တဲ့စံပတ်မြောင်းကျွန်းเนาะအယောက်300လောက်เนาะစံပတ်မြောင်းเนาะစံပတ်မြောင်းကျွန်းတဲ့เนาะအယောက်300လောက်တဲ့အယောက်300လောက်တွေ့ရုပ်ဖြစ်ပါတယ်ပေါ့เนาะเนาะအယောက်300လောက်ဖြစ်ပါတယ်
အဲ့တော့ကျွန်တော်မဖြစ်မလဲဆိုလို့ရှိလို့ရှိရင်เนาะမဖြစ်မလဲဆိုလို့ရှိရင်ကျွန်တော်တစ်ချက်ကြည့်လိုက်တော့ဒီပါဒီလူကိုပြောနေတာဖြစ်တဲ့ဂျီကွန်ဒီကျွန်တော်ပါလဲတော့ဝန်ထမ်းကိုပြောတာပါဂျီကော့ဒီအလုပ်ကံပြောတာပါစီကန်းဒီကျွန်တော်ပါလဲတော့အချိန်ဆောင်းမရှိဒီကျွန်တော်ပါလဲတော့ရုံးခန်းကိုပြောတာပါเนาะရုံးခန်းကိုပြောတာပေါ့โอเคအဲ့တော့ကျွန်တော်မဖြစ်မလဲဆိုလို့ရှိရင်စံပယ်မြောင်เนาะကျွန်တော်ဘာဖြစ်မလဲဆိုလို့ရှိရင်ជីကွန်ဆိုတော့နံပါတ်1ပဲဖြစ်ပါမယ်เนาะကုမ္ပဏီမှာဝန်ထမ်းတွေကများလာတယ်နည်းဟုတ်ကဲ့စံပယ်မြောင်ဆိုတော့ကျွန်တော်ဘာလဲဆိုရင်เนาะရောက်300လောက်ရှိပါတယ်ပေါ့เนาะကဲဟုတ်ပါပြီနောက်ထပ်တစ်ခုထပ်ပြီးတော့တွားကြည့်ကြအောင်181ကအော်ချေမနေ့ကတဲ့ဆောချွန်ဘာမှလဲဆိုရင်ဆောက်ဆိုင်မှာတဲ့ကဆောသွားပြီးတော့ကွက်လက်ကိုတဲ့မာနီစာဆောရောကွက်လက်တွေကိုအများကြီးဝယ်ခဲ့ပါတယ်တဲ့။နေဟုတ်ကဲ့တဲ့နော်ဘဏ္ဍာအုပ်လက်နေဟုတ်ဝယ်ခဲ့တာလားပေါ့နော်။မနေ့ကဆောက်ဆိုင်ကိုသွားပြီးတော့ကွက်လက်တွေကိုအများကြီးဝယ်ခဲ့တာလားတဲ့။နေဟုတ်ကဲ့တဲ့နော်ဝယ်ခဲ့ပါတယ်ပေါ့နော်။ယောကွန်ဘဏ္ဍာအုပ်လက်ဆိုရင်10အုပ်တဲ့စာဆောရောဝယ်ခဲ့ပါတယ်တဲ့။အော်ဒီမှာကျွန်တော်တို့ကကွန်ဆိုတဲ့ unit ကဘာကြီးလဲဆိုရင်အုပ်စာအုပ်နော်စာအုပ်ဆိုတဲ့နော်အုပ်တေရဲ့ unit ကိုပြောတာပါစာအုပ်တုံးတော့ရဲ့ unit ကိုပြောတာဖြစ်တဲ့အတွက်ကျွန်တော်ဖြေကလွယ်လွယ်လေးပါချက်စာအုပ်ပါเนาะမနေ့ကစာအုပ်ဆိုင်ကိုသွားပြီးတော့စာအုပ်တွေအများကြီးဝယ်ခဲ့တာလားဟုတ်ကဲ့10အုပ်ဝယ်ခဲ့ပါတယ်ပေါ့เนาะအဲဒီမှာဆိုတော့ကျွန်တော်ကနံပါတ်1ကိုပဲရှင်းမယ်နံပါတ်1ကစေနံပါတ်3ကကြတော့ OD ဒီကျွန်တော်ကလည်းအဝိခွာကြီးဆိုတာပါလေတတိကိုပြောတာပေါ့เนาะအဲ့တည်းကျွန်တော်ကလည်းစာအုပ်တွေကိုပဲပြောမှာပါเนาะနံပါတ်2 182ကိုသွားကြည့်ကြအောင်လီဂီရှိနော်လီဂီရှိကတော့ကွက်လက်ဤကကွက်လက်ကမောရေရောပါလဲ။ဒါပဲအထိပ္ပယ်ကကွက်လက်ကပါလဲနော်ကွက်လက်ကပါလဲ။ကွန်ပျူတာဂိမ်းနော်ကွန်ပျူတာဂိမ်းွန်နော်ဂိမ်းွန်နော်ကွန်ပျူတာရဲ့ကွန်ပျူတာရဲ့နော်ဂိမ်းွန်နော်ဂိမ်းကိုတဲ့ဂျူဝါရေကြိုက်ပါလဲ။ဂျူမားရဲ့ပိတ်ရမားတဲ့ဂျာဂျူမဂျာခနာတဲ့ဂျီပေဆိုအိမ်မားတဲ့နော်ဂိမ်းွန်ဟဲရောဂိမ်းကိုကစားပါလဲနော်။မကြာခဏဂိမ်းကိုကစားပါတယ်အဲ့ဒါကျွန်တော်တို့ဘာဖြစ်မလဲဆိုတော့ Erum ဆိုတာဘာလဲဆိုတော့နာမည် Erum ဆိုတာဘာလဲနာမည်ချီမီဆိုတာဝါသနာနာယီဆိုတာကအတက်ဆောင်ကျောက်ဆိုပြီးအချင်းစရိုက်နာယီဆိုတာဘာလဲဆိုတော့အတက်နော်ဆောင်ကျောက်ဒီဘာလဲဆိုတော့အချင်းစရိုက်ကိုပြောတာဖြစ်တဲ့အတွက်ကျွန်တော်အချင်းစရိုက်ကဘာလဲဆိုတော့တော့ပြောလို့မရဘူးအဲ့ဒါအဖြေကနံပါတ်1ချီမီပဲဖြစ်မှာမို့နော်ချီမီပါလေကြီးရဲ့ဝါသနာပါလေကျွန်တော်ကတော့ဂိမ်းကိုကြိုက်ပါတယ်เนาะချပိတ်ရမှလည်းပဲမကြာခဏเนาะအိမ်မှာဂိမ်းကိုကစားပါတယ်ဆိုတော့အဖြေကနံပါတ်2ပဲဖြစ်ပါမယ်နံပါတ်3 sorry ပါเนาะ203ကိုတွားကြည့်မယ်ရောင်စုရှိရောင်စုရဲ့စာမရှိရိဘာလဲဆိုရုံးခန်းကအော်ဒီရဲ့ဤဆော်ရုပ်ဘာမှရှိတာလဲရောင်စုရှိရုံးခန်းကဘယ်နေရာမှာရှိတာလဲကြည့်ကြဂျဲစာမရှိနံနော်ဂျဲစာမရှိရန်ကျွန်တော်ရဲ့ရုံးခန်းကတော့ဂူဂျဲပလီတင်ဂူဂျဲဆိုတာကနိုင်ငံတကာပလီတင်ဆိုတာအဆောက်အဦနိုင်ငံတကာအဆောက်အဦရဲ့ကွက်လက်အဤဆော်ရုပ်ကွက်လက်မှာရှိပါတယ်နိုင်ငံတကာအဆောက်အဦပလီတင်ဆိုတာကျွန်တော်တစ်လောင်းနှစ်လောင်းနော်အထက်20 30လောက်ရှိတဲ့အဆောက်အဦကိုကျွန်တော်ဗါလဲဆိုပလီတင်ကိုခေါ်ပါတယ်ကဲဟုတ်ပါပြီအဲ့တော့ကျွန်တော်ဗါလဲရောလ်ကေ19တဲ့နော်ရောလ်ဂျန10ရွယ်တဲ့နော်ရောချက်ချက်ဆိုတာဗါလဲတစ်လုံးနှစ်လုံးမီစားရင်တစ်လုံးနှစ်လုံးပြောနော်ရောချက်10လုံးတဲ့နော်10ချွန်းလာပြီ10ချွန်း10လွာတဲ့နော်အဲ့တော့ကျွန်တော်ဗာဖြစ်မလဲဆိုလို့ရှိရင်နိုင်ငံတကာအဆောက်အဦရဲ့ဆယ်လွှာမှာပဲရှိမှာဖြစ်တဲ့အဲ့ဒီဆယ်လွှာလေးကိုဒီထဲထပ်ပြီးဘာသာပြန်ကြည့်ကြအောင်ရောင်စုရှိစာမရှိရုံးခန်းကဘာမှရှိတာလဲတဲ့နော်ဂျဲစာမရှိရကျွန်တော်ရဲ့ရုံးခန်းကတော့ဂူဂျဲပလင်းရဲ့ဆယ်လွှာမှာရှိပါတယ်ပေါ့နော်အဲ့တော့ဖြေကနံပါတ်4ပဲဖြစ်ပါလိမ့်မယ်184ကိုဆက်ပြီးတော့တွားကြည့်ကြအောင်184ဤကားတဲ့ဤဆိုတာကျွန်တော်ဗာလဲဆိုတော့တွားပါเนาะဤကတွားကနုံးမှုအရန်ကိုတဲ့အဖာဆော်နာကျင်နေတော့ကြောင့်တဲ့အုံးရှိကိုအစားအစာကိုတဲ့ကြားတဲ့ကောင်းကောင်းတဲ့ရှိဘူးစုကအော့ဆော်ရောမဝါနိုင်ဘူးเนาะတွားတွေကနာကျင်နေတော့ကြောင့်အစားအစာတွေကိုကောင်းကောင်းเนาะကောင်းကောင်းသူမလုပ်နိုင်လဲဆိုရင်မဝါနိုင်ပါဘူးတဲ့เนาะအဲ့တည်းကြည့်ကြအောင်ကွန်ဒီလိုဆိုရင်တဲ့ကွက်လိုက်ကာဘူဆဲကိုကွက်လက်ကိုကာဘူဆဲကိုတွားကြည့်ပေးပါဒီလိုဆိုရင်ကျွန်တော်ဗာလဲကွက်လက်ကိုတွားကြည့်ပေးပါတခြားလဲကျွန်တော်တွားနာနေရဖြစ်တဲ့တော့ရတဲ့เนาะနောက်တွားနာနေရเนาะတွားနာရင်ကျွန်တော်ပြောတွားမယ်ဆိုချီဝါကိုပဲတွားပါမယ်ဟုတ်ပြီ
안과 เนาะ อัน과 ဒီ ကျွန်တော် ဗိုက်လဲ เนาะ အန်과 ဒီ မျက်စိ ဌာန နယ်과 အထွေထွေ เนาะ เนาะ ခြေကွာ တော့ သွားဌာန ဝဲကွာ ဒီ ကျွန်တော် မှာလဲ အယိုး ဌာန ပေါ့ เนาะ အယိုးကြော ဌာန အယိုး ဌာန ပေါ့ ရဲ ဟုတ်ပြီ အဲ့အတွက် ကျွန်တော် ဘာ ဖြစ် မလဲ ဆိုရင် ခြေကွာ ကို ပဲ သွား မှာ ရမှာ ပေါ့ เนาะ ခြေကွာ ကို ပဲ သွား မှာ ရမှာ ပါ ကဲဟုတ်ပါပြီ။အဲ့တော့ကျွန်တော်တို့ကဆက်ပြီးတော့တွေ့ကြည့်ကြအောင်။အဖေကတော့သိပြီထင်ပါတယ်နော်။နံပါတ်3မှာနော်။သွားနာနေတဲ့အတွက်ကျွန်တော်တို့ကလည်းသွားဌာနကိုသွားမှရပါပါ။ကဲဟုတ်ပြီ။နောက်ထပ်တစ်ခု။နောက်ထပ်တစ်ခုက295ဥရီဝဲစာနော်တဲ့နော်။ဥရီဝဲစာနော်။ငါတို့ company ကတော့ Volume ဤပူထော်ဘယ်နေ့ကနေစပြီးတော့လဲဆိုတော့တနင်္လာနေ့ကနေစပြီးတော့ Community တောက်ချာနေဒီတဲ့အလွတ်လွတ်ပြီးတော့ Quella qua, Quella ne, Ilio ye no, တနင်္ဂနွေနေ့မှာတော့ Shunida 나ပါတယ်။ Quella ne Ilio ye ဆိုရယ်ပါလို့တနင်္ဂနွေနေ့မှာကတော့나ပါတယ်တဲ့။ဟုတ်ပြီ။သူကတနင်္လာနေ့ကနေဒီမှာရေးထားတာကတနင်္လာနေ့ကနေတောက်ချာနေဒီလှုပ်လှုပ်တဲ့ Quella ne, Quella တနင်္ဂနွေနေ့ကတော့나ပါတယ်ဆိုတော့ကျွန်တော်ပြပြီးသွားပြီ။ဘာဖြစ်မလဲဆိုတော့ Thuyo yi စနေနေ့เนาะစနေနေ့နေ့เนาะတနင်္ဂနွေနေ့ကတော့나ပါတယ်ပေါ့เนาะ။အဖေကတော့လွယ်လွယ်လေးပါဒါလေးကတော့ကဲဟုတ်ပါပြီ။နောက်ထပ်တစ်ပုဒ်ထပ်ပြီးတော့ကြည့်ကြအောင်296 신용카드 เนาะ신용카드 신용카드로 봐도 비자 카피에 계산해도 เนาะ 계산해도 될까요? 계산나라디 저는 봐도 계산해도 돼요래 เนาะ 도미니카래 เนาะ 저는 무이비치로 야말라 보เนาะ 아주의 카피에 무이비치로 야나말라래 เนาะ 계산해요 죄송해요 다음은 말해 안아바래 เนาะ 카투는 카투가로 안됩니다. 뭐 피바고 깐에서는 뭐 피바고 꼴라피에 꼴라피에 계산해 주시십시오. 다 말해서 꼴라피에 위배치비 봐봐 너 꼴라피에 세인 펼쳐비봐 위배치비 봐. 너 코리아마 디 예제모 특구가 바이래 소리해. 코리아마가 저러로아 위다카드 시대 너너 신용카드스를 위다카드 시대 현금주라 위다리 시대 봐너 저러로리 너 사도반 특구가 너 신신 맞아요. 투자받은 저러로 사다를 사비도와비 사비로 저는 위비치래 니야마 또 사용단 니가 봐노 미래 뼈자 바래 어 위다피 비치므라 까피 비치므라 저는 미래 미자 바래 봐노 아디마 소리 저는 코리아마 저는 까네 비치 바매 저는 위다피 비치 바매 디로 묘리 시다 피다 디 사다리가 저는 메모리터 소리는 네네리 투자 니래매 코리아마 소리는 레똥 자가이 좀 피네 봐노 ကဲဟုတ်ပြီ။တူကတော့ဒီမှာဗာပြီလဲ။ကန်နဲ့မရဘူးဆိုရင်ကျွန်တော်ဗာပြမလဲဆိုရင်တရားပြီ။ငွေသားနဲ့ပဲပြီးချရတော့။ကဲဟုတ်ပြီ။ကဲကြည့်ကြအောင်။ဟျောင်းကွန်ဒီကျွန်တော်ဗာလဲ။ငွေသားဒူချန်ဒီဗာလဲ။ခုနပြောတဲ့ဒစိတုံးကိုပြောတာ။ဆဲကွန်ဆိုတာကအခွန်ရောင်စုကျွန်းဆိုတာဖောင်ချာကိုပြောတာပါနော်။အဲ့တော့ကျွန်တော်ဖြေရဗာပြမလဲဆိုရင်အဖြေနံပါတ်1ပဲဖြစ်ပါလိမ့်မယ်ပါနော်။ငွေသားဖြစ်ငွေသားဖြစ်နော်ပြီးချပြပါငွေပြီးချပြပါဖြစ်တဲ့အတွက်ဖြစ်ရနံပါတ်1ပဲဖြစ်ပါလိမ့်မယ်ကဲဟုတ်ပြီ298ကိုဆက်ပြီးတော့ကြည့်ကြအောင်오늘은 디니가 올해 월요일입니다. 저는 말해서 단일한 일 피바래 내일 피에 르르르 내일은 꼴라입니다. 꼴라 피바래 아세요? 너 디니가 단일한 일 말해 편가로 월요일 너 피아 시실리 바 달리야로 예 아세요? 저는 피아 넘버 1배 피바래매 298고 서비로 도와주시야 298. 달리어로 달리어 소라 저는 바이레 너 달리어 소라 가로 달리어 소라 달러 보 너. 달러고 한국 돈으로. 너 한국 돈으로. 코리아 파산도 바꾸고 싶어요. 레레 짐마레 너 바꾸고 싶어요. 레레 짐마레. 어디로 베니아도 가야 해요. 떠야 말해. 너 달러고 코리아 파산도 레레 짐바레 너너 베니아고 떠야 말해 꽈지야 꼴라노 너 꼴라가로 너 꼴라노 꼴라가로 온난에서 밤말에서 밤마베 너 하스 있어요 로는 말해 온난에 방고 가보세요 떠지비바 너 방고 떠지비바 꼴라가로 밤마베 로는 말해 너 꼴라고베 떠지비바 걔 호비 아세 그러아 바지지면 해너 빠싼고 레레 마 피트르 아구라 디마 빠싼 레레 소리 사가이야 레 다야이 바네비 완전 나라디 그러 말해서 빠싼 레디 빠싼 레전 디마 저런 넘버는 피트 와비
ပစာလေဂျင်ကတော့ဘာမှပဲလုံးနိုင်မှာပဲဆိုတဲ့အတွက်ကျွန်တော်ဖြေရတော့နံပါတ်3ကိုဖြစ်သွားပြီ။နံပါတ်1ကဘာကြီးလဲ?ထုံချမ်းထုံချမ်းဒီဘန်စာကိုဆုံးကုန်နော်ဆုံးကုန်ဒီကျွန်တော်ဘာလဲဆိုရင်ငွေလွှဲခြင်းအိမ်ကိုမြန်မာပြည်ကိုငွေလွှဲခြင်းပေါ့နော်အဲ့လိုဖြစ်သွားမယ်။ဖြွန်းကြည့်ဆိုတာဘာလဲဆိုတော့စာပေးဖို့ခြင်းဖြွန်းကြည့်ဆိုတာပေးစာစာနော်စာပေးဖို့ခြင်းအဲ့လိုဖြစ်သွားမယ်။ကဲအဲ့ဒါဆိုရင်ကျွန်တော်ဖြေရနံပါတ်3ပဲဖြစ်ပါလိမ့်မယ်ပေါ့နော်။ကဲဟုတ်ပြီ259ကိုတွားကြည့်ကြရအောင်259အုံးတို့ကြောင်ရောက်ကဲဒီနေ့ညနေမှာတဲ့ဘပါယိုအလုရှုံနေသလားအလုများနေသလားတဲ့ဂတ်ချီအတူတူတဲ့စူးရူစူးဆိုတာဘာလဲဆိုတော့အရက်ကိုတဲ့ဟန်ချန်နာလေးကိုဟန်ချန်နော်ဟန်ချန်နာဟန်ချန်နေကိုတဲ့နော်ဘာလဲဆိုတော့အရက်တစ်ခွက်လောက်တောက်မလားတဲ့အရက်တစ်ခွက်လောက်တောက်ကြမယ်ပေါ့နော်ဒီနေ့ညနေမှာအလုရှုံနေသလားတဲ့အတူတူအရက်တစ်ခွက်လောက်တောက်ကြမယ်တဲ့မြန်နေရောအားနာပါတယ်။ဦးနုရဒီနေ့ကတော့ကွက်လက်ကဆိုရောကွက်လက်ကရှိပါတယ်တဲ့။နော်ဝေစာစာရန်ဒုတ်ဟာကိုသူနဲ့လည်းဆိုလို့ရှိရင်ကုမ္ပဏီကလောဘကံပတ်တွေနဲ့နော်ကုမ္ပဏီကလူတွေနဲ့ဂတ်ချီအတူတူဂျောင်းရောက်ကိုညနေစာကိုမောကောရဟေရောစာကိုစာရမယ်။အဲ့တော့ပါလို့တော့စာမှာဖြစ်တော့ကြောင်းပါလို့ပြောလိုက်တာနော်။စာမှာဖြစ်လို့ပါတဲ့။ကဲကြည့်ကြအောင်တော့ပြန်ပြီးရှင်းပြလိုက်ရင်ဒီနေ့ညနေမှာအလုရှုံနေသလားတဲ့ငါတို့အရက်တစ်ခွက်ကတော့တောက်ကြမယ်တဲ့အားနာပါတယ်ဒီနေ့ကတော့တဲ့နော်ကုမ္ပဏီကလူကွက်လက်ကရှိပါတယ်နဲ့ကုမ္ပဏီကလူတွေနဲ့အတူတူညနေစာကိုစားရမှာဖြစ်လို့ပါတဲ့ကဲဟုတ်ပြီ work up လာစာဝက်ရှိညစာစားပွဲချူကွန်ယုံတက်ခြင်းထွဲကွန်ယုံစင်ခြင်းကဲဟုတ်ပြီဒီမှာ mop တာလည်းပါနေတယ်ဆိုတော့တစ်ခုပဲရှိမယ်ဝက်ရှိဆိုတဲ့ဟာလေးပဲရှိမယ်ကျွန်တော်စာသားတွေကိုအများကြီးလိုက်ပြီးဖတ်ကြရမလို့ဘူးเนาะတကယ်တမ်းဆောင်းပွဲမှာဆိုရင်ကျွန်တော်တို့ကအဓိက point လေးတွေကိုလိုက်ထောင်ရင်ရပြီကျွန်တော်ဒီမှာကျန် mop တာကျန်တဲ့သုံးခုဖြစ်နိုင်လားမဖြစ်နိုင်ဘူးเนาะ walk up chew good try good เนาะ try good လုံးဝမရပါဘူးအဲ့တော့ကျွန်တော်အဖြေရပါမယ်เนาะဝယ်ရှိညသာစားပွဲဒီနေ့ညနေမှာညသာစားပွဲရှိလို့ကုမ္ပဏီကဒီနေ့ညနေစာကိုစားမယ်ဆိုတော့အားကိုအဖြေရနံပါတ်2ဖြစ်ပါလိမ့်မယ်280ကိုတွားကြည့်ကြအောင်280ချက်ကမညိုခနာလေးပါတဲ့ပါကံဘူရီရေယောအာပါကံဘူရီရေပါကံကမီးနေတယ်ဗောနောပါကံဆိုတာအနီရောင်နော်ဘူးဆိုတာနီမီးဖြစ်ပါတယ်ဗောနောအဲမီးရောင်အနီရောင်မီးဖြစ်နေပါတယ်ဆိုတော့ကျွန်တော်ဘာသာပြန်တော့မကောင်းဘူးမီးနေနေပါတယ်ဂျီကုံအခုတဲ့ကွာလတ်ကိုခေါင်းနှံမြောက်ဖြတ်ကူးမယ်ဆိုလို့ရှိရင်အန်တွေယောမဖြစ်ပါဘူးအခုကွာလတ်ကိုဖြတ်ကူးလိုက်ရင်မဖြစ်ပါဘူးတဲ့အော်မီးရနေယောနော်နော်မီးရနေယောအာနာပါတယ်နော်တောင်းပန်ပါတယ်နော်မုတ်ပါဆော်ယိုနော်မုတ်ပါဆော်ယိုမတွေ့ခဲ့ပါဘူးမုတ်ပါဆော်ယိုမတွေ့ခဲ့ပါဘူးလေမုတ်ပါဆော်ယိုဇင်းတော့ကျွန်တော်ပါလေတော့မတွေ့ခဲ့ပါဘူးလေအကဲအားဆိုရင်ကျွန်တော်တို့ကဘာဖြစ်မလဲဆိုလို့ရှိရင်အဖြစ်ကအဲចောင်းသားတွေဒီမှာအေးတက်မှာလေနော်နော်ဘာဖြစ်လဲဆိုတော့ပါကံပူရီရယ်နော်ပါကံပူရီလို့အဲ့လိုသူကဖတ်လိုက်ပြီးကျောင်းသားတွေကဘာလို့တော်တော်ကြီးရရှင်းလို့တုံးမိဘယူတော်တော်ပြီးတော့နော်အာနော်မိဘယူကိုတွားပြီးတော့အဲတွားပြီးတော့ရေးကြတယ်ပေါ့နော်အမှန်တကယ်တော့မိဘမျိုးပါဘူးအဖြေကပါလေဝန်တန်းဖို့တော့လူကုံမြင်ကြပါခဏလေးပါမိနေနေပါတယ်အခုလူကုံမြင်ကြကိုဖြတ်ကူးလိုက်ရင်အဲမရပါဘူးတဲ့အားနာပါတယ်မဟုတ်ပါဆော်ရောမတွေ့ကြတော့နော်မတွေ့ခဲ့လို့ပါတောင်းပန်ပါတယ်ဗောနောမတွေ့ခဲ့လို့ပါအဲ့တော့ကျွန်တော်တို့ဘာဖြစ်မလဲဆိုတော့ရှင်းလို့တုံးကမီးပွိုက်ကိုဖြတ်ကူးလိုက်ရင်မရဘူးတဲ့အဲ့လိုသွားပြောလို့မရပါဘူးเนาะကျွန်တော်မြန်မာလက်သုံးစကားဆိုတော့ဟုတ်တယ်မီးပွိုက်ကိုဖြတ်ကူးလို့မရဘူးဒါပေမဲ့ကိုရီးယားလက်သုံးစကားမှာဆိုရင်တော့ဝင်းနမ်ဘိုတိုဆိုတဲ့ကျွန်တော်ကတော့လူကုမြင့်ကြကိုဖြတ်ကူးလိုက်ရင်မရပါဘူးဆိုတဲ့အတွက်ကျွန်တော်အဖေကနံပါတ်4ပဲဖြစ်ပါလိမ့်မယ်တတိထားပါတော့ကျောင်းသားတွေကျွန်တော်ဒီပုံမှာအမြဲတမ်းမှားကြပါတယ်281ကိုသွားကြည့်ကြအောင်ဂျွန်ကူစရာဘယ်ကြီးလဲတဲ့နော်ဂျွန်ကူတေဆာကွမ်နော်အာဂျွန်ကူတေဆာကွမ်တေဆာကွမ်ဒီကျွန်တော်ပြောလဲဆိုရင်တန်ယုံဂျွန်ကူတေဆာကွမ်ဆိုရင်တော့ကျွန်တော်ပြောတော့အာတေယုတ်တန်ယုံကိုတဲ့ခါလီယုတ်ကိုဟန်နန်တဲ့သွားမလို့ပါတဲ့နော်ဂီလန်ကိုဂျွန်တဆိတ်လောက်ကွက်လက်ကျူရှိကဲဆယ်ယုတ်ကွက်လက်လုပ်ပေးလို့ရမလားမြန်နေယုတ်အားနာပါတဲ့ဂျောတူကျွန်တော်လဲပဲဂီရလန်ကိုဂျာကောင်းကောင်းမလာယုတ်ကောင်းကောင်းမတိပါဘူးကျွန်တော်လည်းပဲလမ်းကိုကောင်းကောင်းမတိပါဘူးတဲ့သူကပြောလိုက်တာเนาะမိကကျွန်တော်တန်ယုံကိုသွားတရုတ်တန်ယုံကိုသွားချင်တော့သွားမလို့ပါတဲ့လမ်းကိုတစိမ့်လောက်ကွက်လက်လုပ်ပြလို့ရမလားအားနာပါတယ်ကျွန်တော်လည်းပဲလမ်းကိုမတိဘူးဟောကြောင့်ဂေါ်တော့ဂေါ်တာဒီရှောက်ပြီးเนาะလမ်းရှောက်ပြီးတော့သွားပြပါဆဲဝေါ်ဘာလဲဆိုတော့ကားရက်ပြီးဂေါ်တော့ဖြတ်ကူးပြီးခါတို့ချောတင်ကြပြတ်တာ
तो कौनो दा फेकु दी कौनो खारु छो दी तिन्या प्या दा दी ला भी चीजा चनो दी मा भाई ले सोलुशन खारु छी दा बे फिमे बो नो कौरो ला लैंग को तसे लो लैंग छाओ पी लो या मा मे फिउ लैंग को तसे लो या पी लो या मा मे फिउ लैंग फेकु पी लो या मा मे या बो नो खारु छो सो दे दा चनो बा दो अफी का तिन्या प्या दा पी लो या मा लैंग न्यू पी लो या मा आइ लो फिउ नो नो နောက်တစ်မျိုးပြန်အန်နေဟဲချူရှိခဲ့ဆိုရိုးလမ်းညွှန်ပေးလို့ရမလားအဲ့လိုလည်းတုံးလို့ရမယ်တကယ်ဒီမှာအန်နေရာကိုမပါဘူးဖြစ်နေတာဖြစ်တော့ဒါကကျွန်တော်ကာတူချီတာနဲ့လည်းတုံးမယ်နော်တေးဥတိုင်ကိုသွားမလို့လမ်းကိုတစိမ့်လာကာတူချောတင်ညာပြတ်တာပေးလို့ရမလားတဲ့မြန်နေရောအားနာပါတယ်ကျွန်တော်လည်းပဲလမ်းကိုမတိဘူးဆိုတဲ့အတွက်အဖြေကနံပါတ်4ပဲဖြစ်ပါလိမ့်မယ်ကဲလာပြီ288ရောင်းလဲရှိတဲ့ owner ဒီနေ့တဲ့ B ကမိုးကနော် old ကထာရောရွာလိမ့်မယ်ဒီမှာကျဲဝီကျွန်တော်ဒီမှာចောင်းသားတွေကဘာတွေဖြစ်နေလဲဆိုလို့ရှိရင်ကျွန်တော်တန့်3ခုကိုကောင်းကောင်းသိရမယ်ပေါ့နော်ဒီမှာじゃんတန့်3ခုကိုကောင်းကောင်းသိရမယ်အလားပြီ old တွေလာနော်ရွာလိမ့်မယ်ထင်တယ်ကျွန်တော်ဒီရောက်မှာလာတက်လေးဝင်ထားလိမ့်မယ်အဲ့ဒါဒီအနာဂတ်ကိုသုံးနေတာပေါ့နော်ပြီးတယ်အနာဂတ်ကိုသုံးနေတာမိုးကရွာလိမ့်မယ်ထင်တယ်တဲ့ဟုတ်ဤဥဆန်ဒီ ठी ကိုเนาะဤဥဆန်ကပါလေတော့ဒီ ठी ကိုတော့ကွက်လန်ဘူမာဝဲကိုဂျေစုတင်ပါတယ်ဘူမာဝဲဒီပါလေတော့ဂျေစုတင်ပါတယ်ကဲကြည့်ကြအောင်เนาะရောင်းလိုက်ရှိတဲ့မိုးရွာလိမ့်မယ်ထင်တယ်ဒီ ठी ကိုကွက်လန်ဘူမာဝဲကိုဂျေစုတင်ပါတယ်ကဲဟုတ်ပြီခါကြောက်ကဆဲကိုယူဆောင်သွားပြီးပါဟုတ်မိုးရလိမ့်မယ်ထင်တယ်ဒီ ठी ကိုယူဆောင်သွားပြီးပါဂျေစုတင်ပါတယ်ကြည့်ဆောင်သွားပါတဲ့အဲဒါအဖြေကနံပါတ်1နဲ့ပြီးသွားပြီเนาะနံပါတ်2နေလောကဆဲယိုဆင်းသွားပြီပါနံပါတ်3เนาะဒေလောကဆဲယိုဒေရီတာဒီခေါ်ဆောင်နေเนาะဒေလောကဆဲယိုခေါ်ဆောင်သွားပြီပါနံပါတ်4ကဦးလာကဆဲယိုတတ်သွားပြီပါအကျအဖြေက1 3လေးကိုသွားပြီးထည့်လိုက်တဲ့ခါကျအဆင်ပြေနေလားဆိုတော့အဆင်မပြေဘူးပေါ့เนาะနံပါတ်1ပဲခါချောက်ကဆဲယိုယူဆောင်သွားပြီပါဆိုတဲ့အဓိပ္ပာယ်ပဲဖြစ်မှာပေါ့เนาะအဲဒါကျွန်တော်အဖြေကနံပါတ်1ပဲဖြစ်ပါလိမ့်မယ်ကဲဟုတ်ပြီ820 283ကိုတွားကြည့်အောင်ကဲဟုတ်ပြီဒီเนาะတော့ဘာပြောတော့လဲเนาะဒီဒီချိန်အီဗွန်ရောက်เนาะဒီဒီချိန်ဘူတာကတော့เนาะရှင်းဆောင်တို့เนาะရှင်းဆောင်တို့ရှင်းဆောင်တို့ဘူတာပဲဖြစ်ပါတယ်တဲ့နေရီရှင်းမွန်နေရီရှင်းတို့ကတော့ခေါ်တာဆင်းရမဲ့เนาะမလာပြန်ပြီလာတက်လီပါနေပြီအဲ့ဒီပိုင်းလေရှင်းရမယ့်မွန်းညွန်တကားကတော့ဝင်းကျုပ်ဝင်းကျုပ်ဘဲဘဲဘဲဖြစ်ပါတယ်ဝင်းကျုပ်ကိမနီတာကျွန်တော်မလို့ဘဲဘဲဘဲဖြစ်ပါဘဲဘဲမှာပဲဖြစ်ပါတယ်ချောင်းစုချမ်းရှိရီနာချမ်းရှိတော့မဝမ်းရှိရီဗန်မြောင်ဝမ်းရှိရီဘတ်တို့တဲ့နော်ဗန်မြောင်တို့နော်ဗန်မြောင်တို့သွားမယ်နော်ဝမ်းရှိရီဘတ်တို့တဲ့ဂါရှင်သွားမယ်ဆွန်းနအဲ့ဒီကတော့နော် even ရောက်ခဲ့ဆိုပါလို့ဒီဒီချင်းဘူတာမှာနော် even ရောက်ခဲ့ဆို even ရောက်ခဲ့ဆိုဒီဒီချင်းဘူတာမှာတဲ့ EO song နော် EO song လို့တော့ဆိုပါလေ line number နံပါတ်2ကိုတော့ collab jushiki collab လုပ်ပြီးပို့ parameter တောင်းဆိုပါတယ်အဲ့ဒါဆိုကျွန်တော်အစနေပြန်ပြီးရှင်းပြခြင်းနဲ့နောက်ထောင်ကြီးဒီဒီချင်းနော်ဒီဒီချင်းဘူတာကတော့ရှင်းဆောင်တုံရှင်းဆောင်လို့ဘူတာပဲရှင်းဆောင်လို့ဘူတာပဲဖြစ်ပါတယ်နေရီရှိမွန်နော်ဆင်းရမယ့်တကားကတော့ဘယ်ဘက်ချမ်းမှာပဲဖြစ်ပါတယ်။ဂျောင်းစုချမ်းမြရှင်ဝိုင်းရှိရီဗန်မြောင်းလို့နော်ဗန်မြောင်းလို့ဝိုင်းရှိရီဘတ်တို့တဲ့နော်။နော်ခါရှင်သွားမယ့်ဆွန်းနအဲ့ဒါတွေကတော့ဒီဒီချင်းပူတာမှာအဲဒီဒီချင်းပူတာမှာတဲ့အီယိုဆောင်လိုင်းနံပါတ်2တို့ကွာလတ်ဂျူရှိကီပါရာမီတာကွာလတ်လုပ်ပြီးဖို့တောင်းဆိုပါတယ်။အဲ့တော့ကျွန်တော်ဘာဖြစ်မလဲဆိုလို့ရှိလို့ရှင်အဖြေက line number နံပါတ်2ကို garathashiki paramida garathavadi ကိုတော့ပဲပြောင်းစီဒီပြောင်းစီပြဖို့အတွက်တောင်းဆိုပါတယ်เนาะအဲဘိုနေတာဒီပြဖို့ဒီဓာတုတာဓာတ်တာဒီကျွန်တော်ကပိတ်ဒီဒိုရကတာဒီဒိုရဥတာဒီလှည့်လာအဲ့မှာဒီကျွန်တော် line number နံပါတ်2ကိုပြောင်းစီมาဖြစ်တဲ့အတွက် garathashiki paramida ဆိုတော့ပဲပြောင်းစီပြဖို့အတွက်တောင်းဆိုပါတယ်เนาะ line number နံပါတ်2ကိုသွားမယ်ဆိုရင်เนาะပြောင်းစီပြဖို့အတွက်တောင်းဆိုပါတယ်ဒီစာသားလေးကကျွန်တော်ဘာမှရှင်းနိုင်မလဲဆိုရင်ကျွန်တော်ကိုရီးယားကိုရောက်ဖို့တဲ့သူတွေဆိုရင်တော့သိလိုက်မယ်။မြေရရထားထဲမှာ line number ပြောင်းစီရရမယ်ဆိုလို့ရှိလို့ရှင်ကျွန်တော်ရထားဘူတာတကူမဝင်ခင်ပေါ့နော်မဝင်ခင်မဝင်ခင်2မိနစ်လောက်ဆိုရင်တို့အော်ယူပေါ့နော်အထဲမှာ animal ဆိုတယ်နော်ဘန်းဆုံးမဆိုတယ်နော်ဒီကျွန်တော်ရုပ်တန့်အတန်နှွင့်ပြတဲ့စကားလေးပေါ့နော်ဒါကျွန်တော်ရထားထဲမှာကြားရတဲ့အတန်လေးပါပေါ့နော်
ကဲဟုတ်ပါပြီအားဆိုရင်ကျွန်တော်အဖြေကနံပါတ်3ပဲဖြစ်ပါလိမ့်မယ်ကဲဟုတ်ပါပြီအားဆိုရင်284ကိုတွားကြည့်ကြအောင်နော်이태원어라비이태원เนาะ이태원ကတော့ကျွန်တော်သိတဲ့အတိုင်းပဲနာမည်ကြီးနေတယ်ဗောနော်နာမည်ကြီးတဲ့နေရာဗောနော်ကိုရီးယားမှာ이태원ဆိုရင်အရန်ကိုနာမည်ကြီးပါတယ်เนาะကျွန်တော်ရုပ်ရှင်စကားကြီးလည်းထွက်ထားပါတယ်이태원ကိုကားလျောင်းမြန်သွားမယ်သွားမလို့ဆိုလို့ရှိရင် audio ဆိုဘယ်နေရာမှာ boss လို့ဘစကားကိုတဲ့ထားရသွင်းနေကစီးရမှာလဲ이태원ကိုသွားမယ်ဆိုလို့ရှိရင်ဘစကားကိုဘယ်နေရာမှာစီးရမှာလဲတဲ့ကဲကြည့်ကြ job up job ra ho ye up she de when nam bo do ye so when nam bo do no lu gu myin ja ma de gi de lan o de kwat la lo pe ba o run chok ko de nya ba chan do de ga se yo twa pe ba ho twa pyo ra da i de won go twa me so lo shin de be bo su go be bas ka go si ya ma le no ho a she lu gu myin ja ma de lan go phyak ku pi lo nya ba chan do twa pe ba ကဲအားသို့အဖြေကဘာဖြစ်လဲ save ဆော့ရက်ပြီးတော့ nail ဆော့ဆင်းပြီးတော့ corner ဆော့ corner ဆော့ဖြတ်ကူးပြီးတော့ကျွန်တော်ပါလေတော့ corner ဆော့corner ဆော့ corner ဆော့နော် corner corner ဆော့ corner ဆော့ညိနေတယ်နော် shape နေတယ်အဲ့လိုမျိုးအဓိပ္ပာယ်ပြောမယ်ကဲဟုတ်ပြီအားဆိုရင်ကျွန်တော်အဖြေကဘာဖြစ်လဲဆိုတော့အဖြေက corner ဆော့ဖြတ်ကူးပြီးတော့ဖြစ်မယ်ကျန်တဲ့သုံးဟာအဖြေကဘလို့မှသုံးလို့မရဘူးနော်သူကလည်းဗာပြလဲဆိုတော့ဆဲဝဆိုးဆိုရင်အခုတော့ဒါတကြတယ်เนาะကားပေါ်မှာရှိမယ်နေလျောဆိုးဆိုရင်ကားပေါ်မှာရှိမယ်เนาะအဲ့တော့ကျွန်တော်အဖြေကနံပါတ်3ပါပဲရှိနေပါလိမ့်မယ်เนาะအဖြေကနံပါတ်3ပါအီထဲကုန်းသွားမယ်ဆိုရင်ဘယ်ဘတ်စကားကိုစီးရမှာလဲဟိုအရှိမရှိတဲ့လူကမြင့်ကြမှာလမ်းကိုဖြတ်ကူပြီးတော့ညာဘက်ချမ်းသို့သွားပြီပါဆိုတော့အဖြေကနံပါတ်3ပါเนาะကဲဟုတ်ပြီ285ကိုသွားကြည့်ကြအောင်285ဘာရေးထားမှာလဲတဲ့지금아쿠르김과장님누가래서김과장님과자리서봐말해서니야마안계신데요못시봐우너안계신데못시우로ပြောပါတယ်ဗောနော်မရှိဘူးလို့ပြောပါတယ်နော်김과장님과아쿠니야마못시우로ပြောပါတယ်တော့메모를메모고를남겨드릴까요전화해야မလားเนาะကျွန်တော်봐라메모디ကျွန်တော်노노맞수리ဗောနော်ဗန်းရည်မရှိလို့ခေါင်းဆောင်မရှိလို့ခေါင်းဆောင်ကကျွန်မစာချန်ပေးထားရမလားအဲ့လိုမျိုးပြောလိုက်တာပေါ့နော်အာနီယိုဟင်းဟင်းတဲ့ခြေကကျွန်တော်ကနောက်ကျင်ငယ်နောက်မှပဲဒါရှိထပ်ပြီးတော့ဇန်နဝါရီကောလက်စမီတာကောလက်ပဲထပ်လုပ်လိုက်ပါမယ်ဒါစာချန်ထားပေးရမလားနောက်မစလို့ချန်ထားပေးရမလားဆိုတော့မချန်ပါနဲ့ကျွန်တော်နောက်မှပဲထပ်ပြီးတော့ဖုန်းကိုအဲလာပြီးကောကက်စမီတာကျွန်တော်ဖုန်းခေါ်လိုက်ပါမယ်အဲ့လိုမျိုးပြောလိုက်တာပေါ့နော်ဟုတ်ကဲ့စမီတာလာပါမယ်သူတို့သူကဲ့စမီတာကျွန်တော်ဘာဖြစ်မလဲဆိုရင်သူကဲ့စမီတာเนาะကျွန်တော်ဘာဖြစ်မလဲဆိုရင်နားထောင်လိုက်ပါမယ်ဘာကော့စမီတာဘာကုစမီတာပြောင်းလဲလိုက်ပါမယ်เนาะအဲ့လိုမျိုးဖြစ်တာဖြစ်တဲ့အတွက်ကျွန်တော်တို့အဖြေကနံပါတ်1နောက်မှပဲကျွန်တော်တို့ကော့ကဲ့စမီတာဖုန်းခေါ်လိုက်ပါမယ်ဆိုတော့เนาะအဖြေကနံပါတ်1ပဲဖြစ်ပါမယ်เนาะမာဒီဟာလေးဆိုရင်နည်းနည်းလေးတော့ရှုပ်တော့ရှုပ်တယ်ပေါ့เนาะဒါပေမဲ့တခြားကြီးကြီးပါလွယ်လွယ်လေးပါအခု ခင်ကွာကျန်နေကတော့နော်ကင်ထာနာမှုကအခုနေရာမှာမရှိဘူးလို့ပြောပါရဲတဲ့နော်မေမိုတို့နံပါတ်တရိကာယောမဆုချန်ထားပေးရမလားစာတူချန်ထားပေးရမလားမဟုတ်တာမဟုတ်ပါဘူးနောက်မှကျွန်တော်ကနောက်မှပဲထပ်ပြီးတော့ဖုန်းခေါ်လိုက်ပါမယ်ဆိုတော့အဖြေကနံပါတ်1ဖြစ်ပါမယ်နော်နေရာ86စုဖို့ပါစေကူတဲ့ဘုန်းလေးရောကိုဟာနန်တဲ့ယောနော်ဘုန်းလေးရောကိုဟာနန်တဲ့ယောပြဖို့မလို့ပါနော်ကျွန်တော်စာကိုပေးဖို့မလိုပါတဲ့အင်ဒိုနီးရှားနော်အင်ဒိုနီးရှားကာချီအင်ဒိုနီးရှားကာတီတဲ့အော်မနာကွက်လာတဲ့နော်အီချွီချောင်းတို့အီချွီတာဘယ်နှပါလဲတပတ်လောက်ချောင်းတို့ကလောက်နော်ချောင်းတို့မြောနော်တပတ်လောက်ဆိုရင်ဒုချခံနေတာဒုချခံနေတာစာရောက်ပါမယ်တပတ်လောက်ဆိုရင်တော့ကျွန်တော်ပါလဲတော့ဒုချခံနေတာစာရောက်ပါလိမ့်မယ်ကဲဟုတ်ပြီအားဆိုရင်တော့ကျွန်တော်ပါလဲတော့ကြာချိန်ကိုပြောတာအော်မနာကျွန်တော်မီနီနေချက်ခဲ့ဘူးတဲ့ဂေါလိကာယိုဘယ်လောက်ကြာမလဲဘလာလာဘွာဝေးမလဲဘလာလာကြာမလဲเนาะပါစဲကိုပြပမလို့ပါအင်ဒိုနီးရှားတီအော်မနာဂေါလိကာယိုဘလာလာကြာမလဲအဲ့မှာကျွန်တော်ဂီတာရီကာယိုလည်းမရပါဘူးเนาะဂီတာရီကာယိုဆိုကျွန်တော်ဆောင်းဆိုင်ကြီးဆိုတဲ့အဓိပ္ပာယ်เนาะဘလာလာဆောက်ရမလဲအဲ့လိုတော့ပြောလို့မရပါဘူးเนาะအော်မနာဂေါလိကာယိုဘလာလာကြာမလဲအီချူရီချောင်းတုံချောင်းတုံမြန်
တပတ်လောက်ဆိုရင်တော့သူချက်ခဲကိုစရောက်ပါမယ်ဆိုတော့အဲ့ဒါကျွန်တော်တို့အဖြေကနံပါတ်1နော်နံပါတ်2ပဲဖြစ်ပါမယ်ဘူကာကိုတက်သွားမလဲဘူနဲ့ကာကိုပြပူရမလဲဂီတာဒီကာကိုဆောင်းလိုက်ရမလဲဆောင်းလိုက်ရမယ်အဖြေကတော့ပြီးတော့ထဲလို့မရပါဘူးဒီမှာအချင်းကိုကြားတာအကြချင်းကိုပြောနေတာဖြစ်တော့ခေါလိကာကိုဘယ်လောက်လောက်ကြာမြင့်မလဲကဲဟုတ်ပြီအားဆိုရင်282ခုကိုဆက်ပြီးတော့တွားချစ်ကြအောင်နော်160နော်160နော်언제ဘယ်ချိန်မှာလဲကွက်လက်ခေါ်ယူကွက်လက်လုံးပါလေတဲ့ကျွန်တော်ကတော့ဘောစောနှစ်ပြီးပြီကွက်လက်ခဲ့တာလဲဗောနော်ကွက်လက်ခဲ့တာလဲကျွန်တော်ကတော့တဲ့ဘောစောနှစ်ပြီးပြီတကဘောစောဒီတကူကိုလုံးနှစ်ပြီးပြီဘောစောဟဲ့ဆိုယကျွန်တော်ကတော့ဖြစ်ခဲ့ပြီးပြီတကူကိုကျွန်တော်လုံးနှစ်ခဲ့ပြီးပြီတဲ့တားရီဆိုတာဗာလဲတော့တမီနော်တားရီတမီကတဲ့နော်ဒူရီနာဒူရီနာ2ယောက်လောက်เนาะอินันเตโยရှိပါတယ်ကျွန်တော်မှာတားရီတမီ2ယောက်ကရှိပါတယ်เนาะတမီ2ယောက်ရှိပါတယ်ကျွန်တော်အမလာပြီနံပါတ်1เนาะဒီဟာလေးကတွေ့တွေ့နည်းနည်းလေးဆက်တွေ့ရတာခက်တယ်ဗျာเนาะပြောချက်ရှိเนาะဘယ်ချိန်မှာကိုလက်လုတ်ခဲ့တာကိုလက်လုတ်မှာလဲเนาะကျွန်တော်ကတော့ဘောဆိုဆိုယိုလုံနစ်ခဲ့ပြီးပြီဗာလဲတမီလေး2ယောက်တော့ရှိနေပါပြီဆိုတော့အဲ့တော့ကျွန်တော်ဗာလဲတော့ခေါင်းတော့ခါတာဗာเนาะကျောင်းဟိုက်ကိုဖြတ်ချက်ရှိမင်းဘယ်ချိန်မှာမင်္ဂလာဆောင်ပါလဲအော်ကျွန်တော်ကတော့မင်္ဂလာဆောင်နေခဲ့ပြီပြီနော်တမီးက2ယောက်တော့ရှိပါတယ်အဲ့မှာပါလဲတော့ကျောင်းနာတာပဲဖြစ်မယ်ချူကြီးခါတာဒီအလုံးဝင်ဒီအီဆာဟိုက်ဆိုပါလဲနော်အိမ်ပြောင်းချွေတာချူဟာတာဒီကျွန်တော်ပါလဲတော့ရှုံချူပွန်နာတာဆိုရင်တော့ကျွန်တော်ပါလဲတော့ရှုံတက်တယ်ဆိုတဲ့အထိပ္ပာယ်ပေါ့နော်အဲ့တော့ကျွန်တော်အဖြေကဘာဖြစ်မလဲဆိုလို့ရှိရင်နော်နံပါတ်1အေးမင်္ဂလာဘယ်ချိန်မင်္ဂလာဆောင်ပါလဲဟာကျွန်တော်ဆောင်းပြီးပြီကလေးနေရတော့ထွက်ခဲ့ပြီးပြီအဲ့ဒီလေးပြောတော့ပါเนาะကဲโอเคပါအားဆိုရင်ကျွန်တော်ဖြေကနံပါတ်2ပါเนาะကဲလာပြီ288ကိုထပ်ပြီးတော့တွားကြည့်ကြအောင်อีกุนชอเรอีกุนชอเรเนาะอีกุนชอเรဒီနီးနားမှာတဲ့เนาะเกกุทันเกกุทันเนาะเกกุทันนี่ကျွန်တော်ပါလေတော့တန်ရှင်တက်ရက်တဲ့ជីပီအိမ်ကတဲ့อีซอยูရှိပါသလားတဲ့ကဲကြည့်ကြအောင်เนาะជីပီအိမ်ကိုဂျုံတစ်စိမ့်လောက်ကိုကွက်လက်အင်းနေကိုကွက်လက်လုံးနေပါတယ်ပေါ့နော်ကွက်လက်လုံးနေပါတယ်ပေါ့နော်နေဟုတ်ကဲ့ချီယာချောရကွန်ချောရကျွန်တော်ပါလေတော့မြောက်ရထားရဲ့ကွန်ချောရအနီးနားမှာတဲ့နော်ဂျုံကောင်းမွန်တဲ့ဂျုံကောင်းမွန်တဲ့ជីပီအိမ်ကားတဲ့ဟာနာအီဆော့ကိုတလုံးရှိပါတယ်နော်ဟုတ်ကဲ့မြောက်ရထားဘူးတာအနီးနားမှာကောင်းမွန်တဲ့အိမ်တလုံးကရှိပါတယ်ပေါ့နော်အဲ့လိုကြည့်ကြတော့ပြောတော့ဒီနားကတန်ရှင်းတိတ်တက်တဲ့အိမ်ရှိလားအိမ်ကိုကွက်လက်လုံးနေလို့ပါကဲဟုတ်ပြီနော်တူအားလည်းကြည့်ရစာရိတာဒီကျွန်တော်ပါလေနေထိုင်ဒီစာကိုနေထိုင်နေပါတယ်ကြည်တာဒီစောက်လို့တယ်ဖိုင်ကိုရောင်းနေတယ်နော်ဖိုင်ကိုပါလေရောင်းနေတယ်ကူဟာရာဟောကူဟာရာဒီရှာဖွေနေတယ်ကူဟာရာပါလေရှာဖွေနေတယ်ဆိုတဲ့အထိပ္ပယ်ရှိပါတယ်ကူဟာရာဒီပါလေဆိုရှာဖွေနေတယ်ဆိုတဲ့အထိပ္ပယ်ရှိပါတယ်အဲ့ဒါကျွန်တော်တို့ကကျွန်တော်ဖြစ်နံပါတ်4ကိုကောက်ပြီးတော့ထည့်ကြည့်ရအောင်နော်ဒီနီးနားမှာတန်ရှင်းတိတက်တဲ့အိမ်လေးတစ်လုံးရှိပါသလားကျွန်တော်အိမ်ကိုရှာဖွေနေပါတယ်ပေါ့နော်ရှာဖွေနေပါတယ်ပေါ့နေဟုတ်ကဲ့ဒီနီးနားမှာဒီအနီးနားမှာကောင်းမွန်တဲ့အိမ်တစ်လုံးကရှိပါတယ်ဒါကကျွန်တော်ဘာမှလဲဆိုရင်ဘူတုံဆန်ပေါ့နော်ကျွန်တော်အိမ်ရှာမြေအကျိုးဆောင်တွေမှာတွားပြီးတော့အိမ်ရှာဖွေနေတဲ့ပုံစံလေးဖြစ်တာပေါ့နော်အဲ့ဒါကျွန်တော်ကအဖြေကနံပါတ်4ပဲဖြစ်မယ်ဂျန်နဲ့တုံးဖို့တွားပြီးထည့်လိုက်ရင်လုံးဝအဆင်မပြေပါဘူးကဲဟုတ်ပြီအားလုံးကျွန်တော်တို့နောက်ထပ်တစ်ခုကိုထပ်ပြီးတော့တွားကြည့်ကြအောင်နေရာရှိစတဲ့ကိုဟောနော်နော်တာရုံကအဲ့လာကျွန်တော်ပါလေတော့ဖေတီတဲ့အတန်လေးပါနော်တင်းတောင်းဆိုတဲ့အတန်လေးပါနော်အာယောဘဆေယောဟယ်လိုယောဘဆေယောတော့ဘိုင်လေတော့ယောဘဆေယောဟယ်လိုတဲ့ခေါကီအဲ့နေရာကားတဲ့နော်ကင်ယောင်ဆုဆွန်ဆန်နင်းတက်ဂျီယောတက်ဂျီယောတက်ဂျီယောတဲ့နော်ကင်ယောင်ဆုဆရာအီယောင်ဆုဆရာရဲ့အိမ်မှလာတဲ့နော်နော်ဆောင်းကနေမိကရှိမနီကာဆရာရှိပါသလားဆရာရှိပါသလားနေဟုတ်ကဲ့ဂျန်ကမန်အော်နေဆိုတော့ရှိလားမရှိလားဆိုတော့နေနဲ့ပြောသွားပြီဆိုတော့ဆရာကရှိနေပြီတကြပြီဂျန်ကမန်ခဏလောက်ဟောအားဆိုရင်ဘာဖြစ်မလဲဆိုရင်ဂီတာဒီဆေးကိုဆောင်းဆိုင်ပေးပါခဏလောက်ဆောင်းဆိုင်ပေးပါနံပါတ်1ကဘာရေးထားလဲဆိုတော့မနာဆေးကိုတွေ့ပေးပါဒုတိယဆေးကိုနော်ဒုတိယဆေးကိုဆိုတော့ဘာရေးလဲဆိုရင်နော်မာပေးမာပေးပါအဲ့လိုဖြစ်သွားမယ်နံပါတ်3နံပါတ်ဒူရဆေယိုဟုတ်တယ်နော်မာပေးပါနံပါတ် sorry ပါဒါရရပါလေတော့ဒူရဆေယိုနားထောင်ပေးပါ
เนาะအမဥပဒါနဲ့ပေါင်းနေရနော်မုံမမနဲ့ဒါသက်ဖြစ်တာဖြစ်တဲ့အတွက်အိုက်ကွန်ဒီဒါထောင်ပေးပါဂီတာရီဆက်ကိုဆောင်းဆိုင်ပေးပါเนาะဂါရုချီဆက်ကိုတင်ကြားပြသပေးပါဆိုတဲ့အတွက်ကျွန်တော်ပါပြမယ်ဆိုရှိလာဆိုရှိတယ်ခဏလောက်ဆောင်းဆိုင်ပေးပါဖြစ်တဲ့အတွက်အဖြစ်ကနေမှတော့ပဲဖြစ်မယ်เนาะကလာပြီး290 290ဘိုင်းလဲတဲ့ e-shirt ဒီ t-shirt ကတော့ ulma ရေရောဘယ်လောက်လဲเนาะစာမန်ဝန်းကြီးရေရောဘယ်လောက်လဲဆိုတော့3000ပဲဖြစ်ပါတယ်နောမူဗီဇာရောအရန်ကိုစေကြည့်ပါတယ်ဂျုံတစ်စိမ့်လောက်အော်ကာကာကျူဆေယိုဈေးလျှော့ပေးပါတစ်စိမ့်လောက်ကာကာကျူဆေယိုဈေးလျှော့ပေးပါဟောအားဆိုရင်ကျွန်တော်တို့ကဘာဖြစ်မလဲဒီဟာဒီကျွန်တော်ပေါင်ဝမ်းမှာအများရန်ပါနေကြပါเนาะပေါင်ဝမ်းမှာကျွန်တော်တို့သင်္ကန်းကအစနံပါတ်10မှာလားမသိဘူးเนาะ10လား12မှာလားမသိပါနေတယ်အော်14မှာလားမသိเนาะကျွန်တော်ပါတယ်ပေါ့เนาะဒီဟာလေးကကျွန်တော်ပါလေအာဂျုံကာကာကျူဆေယိုတစ်စိမ့်လောက်ဈေးလျှော့ပေးပါကာကာကျူဆေယိုဈေးလျှော့ပေးပါအဲ့လိုမျိုးပြောခဲ့ပြတယ်ပေါ့เนาะအဲ့တော့ဘာလဲတော့ကောကျူဆေယိုကောတာဒီဘီယန်နေစင်တာကုတာနေစင်တလာတော့ဗောနော်ကောကျူဆေကိုပိတ်ပေးပါစာကျူဆေကိုဝယ်ပေးပါမနာကျူဆေကိုတွေ့ပေးပါအဲအဲ့အတွက်ကျွန်တော်ပါလဲတော့ဖြေကနံပါတ်4ပဲအာဖြေကဘာလဲဆိုရင်နံပါတ်4ပဲဖြစ်ပါလိမ့်မယ်နော်နံပါတ်4ပဲဖြစ်ပါကကကျူဆေဈေးလျှော့ပေးပါကဲလာကြောင်း292အာဤရအလုတ်ကိုတဲ့ဒါအားလုံးကနန်းဟူရဲ့ပြီးဆုံးပြီးတဲ့နောက်မှာနော်အလုတ်တွေကအားလုံးနဲ့နော်နော်ကနန်းဟူရဲ့ပြီးဆုံးပြီးတဲ့နောက်မှာကွန်နော်ကနန်းဝယ်ပြီးဆုံးပြီးတဲ့နောက်မှာတဲ့ဘန်ဒူရှိဘာလဲတော့ဘန်ဒူရှိဂျိန်းတိပေါ့ဂျိန်းတိပေါ့ဘူးဆိုရယ်မီးကိုတဲ့ကွက်လတ်နာဂါဆဲကိုကွက်လတ်ထွက်သွားပြီပါဟောအလုတ်တွေပြီးဆုံးပြီးတဲ့နောက်မီးတွေကိုကွက်လတ်လုပ်ပြီးတော့နာဂါဆဲကိုထွက်သွားပြီပါဟောလဲကုကိုဒီကျွန်တော်ပါလဲပိတ်ပြီးဒမ်ကိုစီလဲပိတ်ပြီးပဲကဲနောက်တော့ရှိကိုဒီပါလဲနားယူပြီးဟာကူတာလုပ်ပြီးကဲဟုတ်ပြီကျွန်တော်ဒီမှာ meaning ကနှစ်ခုဖြစ်နေတယ်ဒပ်တာဒီကျွန်တော်တို့အကြောင်းသားတွေသင်ခဲ့ဘူးလေဒပ်တာဒီကိုလက်နဲ့เนาะကိုလက်နဲ့လက်အားကိုသုံးပြီးပိတ်ရင်เนาะဒပ်တာပါကုတာဒီကျွန်တော်ပါလဲလျှက်စစ်အားကိုအသုံးပြုပြီးတော့ပိတ်မယ်ဆိုရင်เนาะမိခလုတ်ဒီကျွန်တော်ခလုတ်ကိုလက်နဲ့တော့ပိတ်တာမှန်တယ်ဒါပေမဲ့လက်နဲ့ပိတ်လိုက်လို့ပိတ်သွားလားဆိုတော့မဟုတ်ဘူးလျှက်စစ်ဂျားမှာဂျားကန်တစ်ခုရှိတယ်ပေါ့เนาะအဲဂျားကန်တစ်ခုနဲ့ပိတ်တယ်ဆိုရင်တော့ကျွန်တော်ကုကိုပဲသုံးမှာပေါ့เนาะကဲဟုတ်ပါပြီအဲဆိုရင်ကျွန်တော်အဖြေကနံပါတ်1ပဲဖြစ်ပါလိမ့်မယ်เนาะဓာတ်ကိုယ်ကိုသွားပြီးတော့သုံးလို့မရဘူးဓာတ်တည်ကျွန်တော်တို့ဘာအားမှမရဘူးကိုယ်လက်အားကိုသုံးရမယ်ဆိုရင်တော့ဓာတ်တာနဲ့ပဲသုံးတယ်လျှက်စစ်မီခလုတ်တွေပိတ်လိုက်တယ်เนาะမီခလုတ်တွေပါဝါခလုတ်တွေပိတ်လိုက်တယ်ဆိုရင်เนาะဂျားထဲမှာဂျားကန်တစ်ခုရှိနေတယ်အဲဂျားကန်တစ်ခုနဲ့ခံပြီးပိတ်ရမယ်ဆိုရင်เนาะကုကိုနဲ့ပဲကျွန်တော်ပိတ်ပါပါเนาะကဲဟုတ်ပြီအားဆိုရင်တော့ကျွန်တော်တို့အဖြေကနံပါတ်1ပဲဖြစ်ပါလိမ့်မယ်ကဲလာပြီး292ထွဲကွန်အာနာဆေယိုထွဲကွန်အာနာဆေယိုဗာလဲဆိုယုံမစင်သေးဘူးလားเนาะထွဲကွန်အာနာဆေယိုယုံမစင်သေးဘူးလားနဲဟုတ်ကဲ owner ဒီနေ့ဤရအလုတ်ကဤရအလုတ်ကိုတဲ့ဒါအားလုံးမို့ကွက်လက်เนาะမို့ဆိုတာအငင်းပါနေပြီဂျုံကွက်လက်တဲ့ဂျုံဆိုတာနည်းနည်းတော့ပို့ပြီးတော့ဤရဟဲရတဲ့ယိုအလုတ်ကိုလုတ်ကိုလောက်ရမယ်လောက်ရမှာเนาะအဲ့လုတ်တယ်မပီတိလို့ပေါ့နော်အဲ့ကွက်လက်လောက်ရမယ်ပေါ့နော်မွန်းကြအရင်ဆုံးဒရကဆေးကိုပြန်သွားပြီပါဝင်သွားပြီပါအဲ့လိုမျိုးအတိတ်ပဲဖြစ်တာနော်အော်တော့ကောင်းလေးကမေးလိုက်တာရုံမစင်သေးဘူးလားနဲဟုတ်ကဲ့ဒီနေ့လုတ်တွေကနော်လုတ်တွေကအားလုံးကွက်လက်ဖြစ်လို့နည်းနည်းပို့ပြီးတော့လောက်ရလိမ့်မယ်အရင်ဆုံးရုံစင်သွားပြီပါဆိုတော့ကျွန်တော်အဖြေကဘာဖြစ်မလဲဆိုအားဆိုရင်ကျွန်တော်ဗာလဲကွန်းနေတာဒီဗာလဲပြီးဆုံးတယ်မုတ်ကွန်းနေဆိုမပြီးဆုံးသေးတော့ချောက်နော် sorry ပါနော်မပြီးဆုံးသေးတော့ချောက်နည်းနည်းပို့ပြီးတော့လောက်ရမှာလောက်ရပါလိမ့်မယ်လောက်ရလိမ့်မယ်ပေါ့နော်လောက်ပါမယ်တဲ့အဲအကြောင်းမလို့မင်းပဲအရင်ပြန်သွားပြီပါဆိုတော့ကျွန်တော်ဖြေနံပါတ်1ကိုပဲယူမယ်ပတ်တာဆိုလက်ခံပြီးတော့ရှိချက်ဆိုစတင်မန္တရဆိုပြုလုပ်ပြီးတော့အားဆိုရင်ကျွန်တော်ဖြေကမုကနာဆိုမပြီးနိုင်သေးတော့ကြောင်းနည်းနည်းပို့ပြီးတော့လောက်ရပါလိမ့်မယ်ဆိုတော့ဖြေနံပါတ်1ပါဟုတ်ပြီ293ကိုဆက်ပြီးတော့တွားကြည့်ကြအောင်မင်းစုရှိနော်မင်းစုရှိကတော့ဟန်သားတဲ့တလမှာဂတ်စပီဟောဘီစီစရိတ်ဘူးခါပြောတယ်ဂတ်စပီဂတ်စတီကဂတ်စကာပေါ့နော်ကျွန်တော်အိမ်သုံးနေတဲ့ဂတ်စတီကိုမိဖို့ကြောင့်သုံးပါရှိတယ်ဂတ်စကိုပြောတာနော်ဂတ်စပီကတော့အော်လမနာကွက်လာတဲ့ကြည့်ကြကျွန်တော်ကတော့ပို့ထုံပုံမှန်နဲ့မန်ဝန်ကျန်မန်ရာကျွန်တော်က1001ရာပတ်စံနော်
완전 딱 다운로드 해야 돼. 내 욕비 싸우냐 말해. 널또 다운로드 비 싸우냐 말해. 집에서 뭐 말해. 에이마디 거의 로우와 거의 말해서 로우와래. 유리를 안 하거든요. 말로 만 다운로드 해. 너 저너 로우와 힘이 쳐 도장리. 너 알림을 피하래다. 예지장 민수지 드라마 가스비 가스카가 얼마나 걸래. 너 저너가 보면 또 다운로드 비 싸우냐 말해. 에이마 로우와 힘이 쳐 도리. 너 알림을 피하래. 걸려요, 블라라, 걸리다디, 자디, 블라라, 자래, 먹어요, 사들래, 나와요, 탑볼라래, 내려요, 비상야래, 에마자, 가스비, 얼마나 나와요, 나오라, 탑볼라디, 나오라디, 탑볼라디, 내다서, 내려요, 내리다, 내리다디, 그러고 바뀌면, 신도한테 있어, 내려, 내려, 빨리 내려, 아니면 뼈라, 내리다디, 신디, 아 이마지야 내가 동화 피 내가 동화 피가 나와요 얼마 가스 비스가 얼마나 전기 요금 얼마나 나와요 가스비 얼마나 나와요 아 알림을 왜 피가 피더라 나오라 터보라 이스라 피 내가 동화 피너 아세요 저는 야매 피 말해 내가 고산을 리고 사비로 떠지자 냉장고 너 냉장고가 너 냉장고가 고장이 라벨이 나 터보라 너 난것 같아요. 펴도 뭐 소리 나? 뼈도 아케 돼. 제 말에 너 고장이 꼴라 것 같아요. 꼴라 카페 제 말에 내장고 안에 있는 너 말에 들어 내장고 지게리라는 말 안에 어떤 말 있는 시대 물이 지가 시원하지 않아서 시원하지 않아서 말해서에 그러면서 막 이미하라고 안아요. 막 이미하고 그래요. 홀라 수리센터에 너 뷰비네스 나고 전화로 해야겠네. 너 봉호야 로메 너 봉호야 리메 봉호야 마베 알무 조라이다 너 개호비 아소 인제너로 바핌 레진 내장은 고장이 났다 아소 레진 미니가 아토일라 시비다 피다로에 전화와 난다고 베 도마 너 바닥에 뼈도 아케레 나라에 어마 나달리 빠네 아소 지로 바두부도 하고 너 지게드다가 뼈도 아케레 테마레 지게드다 마시레 시리가 메이도 바부 홀라 디로스인 뷰비네스나고 봉호야로메 에나 알수르신 너트너 피가 넘버 동고베 시베 간 고장이 간다 고장이 간다 메야 고장이 한다 고장이 됐다 메야 번호 아즈 너트너가 넘버 동고베 시바 개화비 나스타드 보바 요즘 나발레도 아쿠들로 요즘 나발레 그들로 옹심을 쓰레기 때문에 옹심을 쓰레기다 말해서 마이티 바 마이티 대신 사진 마이티 그들로 옹심을 쓰레기 때문에 사진 마이티 자원에 환경 오염이 환경 오염과 방문지 오염 인양무가 방문지 인양무가 심각합니다 심각합니다 더 발해서 빈탄아래 방문지 그들로 사진 마디가 방문진 리두 니냐무가 양고 빈탄이 바래 양고 니빨라 하래거나 옹시구 아사사고 꼴라 마고 마베 니면어 꼴라 말로 베네 다 아로네 두십시오 동상 비바 꼴라 디고 말로 베네 아로 동상 비바 사진 내고 꼴라 말로 베네 아사사리고 꼴라 말로 베네 동상 비바 수저저 저런로 앞이야 바핌래 너 사지 않고 사지 말고 먹어야 되네 먹지 말고 마사베네 남기 말고 남기라네 마찬 베네 너아 끝내지 끝내라 마비송 베네 너 깨지지야 아들 저놈 피해 빠지면서 남기지 말고 마찬 베네 사다리고 마찬 다 베네 아롱 동성 비바 아이들 저놈 이리로 오너 다운지 있냐 무리가 레벨 마필러 보라라고 보너 아이들 또 앞에 오잖아가 앞이 넘버 동그 피발레 그들로 너아 사사 아너 사전 내장 방문진 말레베 난 소리가 터보무가 빈탄이래요 너너 사사리고 마찬 하변에 아로 동상 비바스를 대처럼 피가 넘버 동그 피발레 라비 내야 고전에 쳐 라비미 다이아 저런 말레도 파스카 쇼 라비 지하 초보마 저는 안에 마번은 라면을 사갈이 번호 제가 생각하는 이자는 디스갈이리고 탑플라 바래고 그렇지 야 이번 역을 DJ 무량가로 너
정로 상가 정로 남아 동 부라 앞에 피바래 정로 상가 옆에 피바래 너 이번 역은 디디제이 부라가로 여차와 여타네 성한잔 저런 세메 빨라포 여타네 빨라포에 사일 자가 넙다디 와 위에 너 제레스로 되거나 저런 세메 여타네 빨라포가 위바래 보노 위바래 보너 위바래 볼 콜라하테 콜라 로데 카마 바리 치라가 바이치 바지 여러가 있으니까 바야 너 아빠우 존아이네 니 묘가 시라 피라 몰로 너 시르 시 시더 자오네 조심하시기 바랍니다. 다디 타비부 어드와 다운소 바래. 개지죠. 디제이 부라가로 넘버 3 정로상가 부답에 피바래 디제이 부라가로 예타네 저노로 신야메 플랫폼가 보노 너 승간장 저노 발라 제라시메 너 신야 플랫폼에 플랫폼가 사이 자가 위바래 다자물로 발이 너 콜라신의 카마 너 발이 빠지래 너 정묘가 있습니다 너 트럭 존아인의 진리가 시도 정 조심하시기 바랍니다. 드리탑이 세미보다 다운소 바래. 게 허비 지지어 내리 내 시대 쓴데 아카 너 닦고대 닦다리 데이 발레세 다이데 아카 내리 시대 시 내리 시대 쓴데 아카 시는데 시대 아카 게 허비 디마 채널로가 발이 많은 애지 오늘 레전드에서 다 마비 쳐도 아래 번호 게 지야 내리다디 센디 리네다디 비상디 수라 테베 나가 시리 수라가 바일레 시리 수라 채널 에진지리 똥 가라 번호 사가오 민도 똥 가라 내리 시대 비상의 카 디마 채널 발레 내리 시대 채널 발레 소인 별로 필요도 없는 것은 신대의 카포노 알림 필요도 없는 거노 아이들 저는 정나리가 많이 내가 넘버 1에 넘버 2 소비도 와피니 내 넘버 2가 비싸운의 카 내리다 비싸운이 만약 내리시대 라자로 신대의 카 필요한 줄에 저는 많이 더 비는 넘버 2배 유명 아 참고로 여타네 디 순간천 시대 플랫폼과 위도 자원은 신대의 카마 철학 존아이의 아내가 시라물로 다시 잡이 봤을 때 저런 비 내면 동구배 쉬밤이고 너 내면 동구배 쉬밤. 오케이 오케이 반 나타를 구고 답이로 다지야. 나타를 구가 개지자 패스 너 펭스 가네사네 라디. 너 패스를 보내려면 패스코 페이퍼 솔루션 여기에 디니아마 먼저 이용해서 정리 싸고 싸고 오래 걸려야 되나? 패스코 페이퍼 솔루션 디니아마 이용해서 걸려고 답이 답 싸고 오래 걸려 비바 하지만 저런 정말이 맞지 이거 패스로 아파일에 살살하는 거 저런 미안 페이퍼에 쓰는 번호 미안 페이퍼에 저런 미안마서 가만히 봐 패스 페이퍼에 패스 페이퍼에 알면 저런 미안한 접속 표지할 번호 패스코 페이퍼 말소인 디니아마 싸고 오래 걸려 너 그지야 그리고 비로를 받는 곳이 라카메 너 받는 너 받는 라카메 곳에 니아의 국가들은 나이년 넘버네 라카멘 나이년 넘버네 지역들은 디다의 번호들 말해 남 디다의 번호 넘버 그리고 비로 파스 번호 파스 넘버 너 파스 넘버고를 누르시면 네임의 솔루션 됩니다 야바비 신별로 신별 두 가별아 그럼 파스코 비보면서 지금 곳사 사고 고콜라로 비와 비로 라카멘 나이년 파티 저런 나이년 우리 비보라는 나이년의 꼭 넘버고 태매 비 디다고 디다고 넘버고 태매 비로 파스 넘버고 내일로신 야바비 되노 우마 찾아봐도 저런 미마비의 나이년 꼭 넘버디 959 우마도 양과의 꼭 넘버디 01비 저런 너디 다음에 저런 파스 사게 넘버고 너사 넘버도 구고 야 내일로신 야바비 이렇게 지지야 아니 마 엄마 바이라래 너 찌다디 섭피디 너 섭피디 소리 들으면 너 찢으면 너 섭피래 너 맨네 누다디 레랑디 누세요 레랑비 바너 라비 지우세요 지우세요 발레 신은비 바 지우라 신은이 너너 신은비 바 노세요 테비 바
เออเฮ้ยอาตัวเจ้าเราอ่ะเสียกต้องกูตัวพี่เลยจีไรเสียต้องกูอ่ะเส้นพี่ล่าสุดอ่ะเส้นพี่ไม่ได้บอกกูนั่นแปลลีเวพี่ไปเลยไหมโน้เซียวเทปีบ้าเนาะแล้วกูไปพูดมาส่วนที่นี่มาอย่างงี้สักกูกูเทปีบ้าพี่รอลักษณะเนี่ยยังนั่งเงินนั่นแปลที่ด้านนั่นแปลพี่เนี่ย first นั่นแปลที่กูในลูกชิ้นยาบาบีเนาะไอ้เดี๋ยวเจ้าเราพี่ก็นั่นแปลลีบ้าเดี๋ยวบาร์บี้อาส่วนใหญ่เราอ่ะเนี่ยกูจะเนี่ยสิกูทับไปด้วยตัวจริงอ่ะเนาะเนาะนูจูสักโยนอกจากนี้ได้ไหมเนาะคุณโยที่เนี่ยอุปตะเนี่ยตัวไปลาตะนั่นดูเลยเนาะเนาะละอ๋อทิ้งงานเข้ามาตรงเนี้ยอ๋อนอกจากนี้พี่เนี่ยโอเคเว็บไซต์กรมนี้ทงกุมบอสุจาจะมาเลยเนาะเฟรีเก้าไปแล้วเนาะกรมนี้เนี่ยเฟรีเก้าปูเด็กกวนแล้วเนี่ยคือส่วนถ้าจำไม่รู้เลยถ้าซีรูทากูวันนั้นเด็ดตัวถ้าซีกูทากูซีบีวันนั้นเด็ดตัวลากย์ไปมาเลยเบ้เนาะเนาะนุชเนยูนอกจากเฮราเบ้นุชเนยูนอกจากเฮราเบ้นุชเนยูนอกจากเฮราเบ้อารมณ์นอกจากนี้บาร์เลยเนาะนอกจากนี้บีเลยโอเคเลยเนาะกรมนี้บัสกากูเนาะเฟริกากูซีบีดอกวันละเนาะกวันsorry บ้ามาแล้วเนาะนุชคุณโยเดี๋ยวไปนุกสอรี่บ้านุชสักคุณโยนอกจากนี้ละเว้ยเนี่ยโอเคเวซ่าทงงทกงนี่เอทงงบอสุสเลยจังหวะเนาะเฟรีบัสก้ากูเดี๋ยวกวนแล้วเครื่องสอดตาดามุลทัศน์รูทากูวันนั้นเดทัศน์กูซีบีลากเก็บมาเลยเว้ยนอกจากนี้ลงไปเกจิจังตอนน่าละตอนน่าละที่จังหวะเลยส่งขวาที่ส่งตัวที่สุดที่เป็นเนาะลาบีนอนกูบาดอนุชชตาเนาะนุชชอนุชชอดีจังหวะไปลุดตัวดีปัสการีไปลุดไอ้การีไปลุดตัวเราจังนุชชตาเนี่ยตรงเนี้ยบอลยอสอเนาะบอลยอสอลุบยิกเฮราอีโรบอลยอสอเปียกตัวเกราเลยเนาะเนาะอาส่วนจังหวะจีจีแม่ตอนนั้นยาลาส่งข่าวตอนนั้นยาลาสุดหรอไม่ยาบาบูนุชชตาลุดตัวเนาะปัสการลุดตัวเนาะบอลเลอร์สลุดพิกเฮราเปียกตัวลุดสุดเลยไม่ยาวไอ้ตัวจะโนพีอาเนี่ยแบบนี่เป๊ะพี่แม่อ๋อนอกจากนี้นอกจากนี้พี่เนาะโอเคเลยเนาะปัสกาฮะเนาะนอกจากบาลาเลยเนาะโอเคกรมนี้เลยเนาะเฟริกากูเฟริกากูเลยลุดตัวบาร์เลยลุดตัวเข้าบาร์เลยเนาะแต่เรื่องสุดท้ายโมลูเนาะเตสซี่กูซีบีรอลลากเกลเบียจนอริบาลเลยนักจานีบาร์เลยเนาะนักจานลาเนาะซีบีรอลลากเกลเบียนุชสอยนักจานีดาเบียเนาะอะไรมาพิจารณาไอเดี๋ยวจะโน้พี่อาบาร์ฟิลล์ส่วนนี้เนมันนี่เบียพี่บาร์เลยเนาะเกลาบีเนียกูสเนกูไว้กูเกสอเพเนียมาเลยส่วนนังเงจานะนังเงจากันนี่บีดอร์ฮังกูจนรู้เกาหลีปัสสังกูเนาะเกาหลีปัสสังโดนังจามาเกาหลีโตเนาะเกาหลีโตเนาะจนอรุขอเตพงขอเรคามาเลยกูกาพงโนนังเงี้ยกูนั่นแบบเนาะเนาะชิซันเนี่ยภาษาญี่ปุ่นชิซันเนี่ยกูเลยเนาะจนอบาลกอลลาฮันนิดากอลลาโลบาลนังจามาเกาหลีโตพงขอเรคานังเงี้ยกูแบบชิซันเนี่ยกูกอลลาโลบาลเออแกเฮบีนมัติกามีวีตาดีมีเลยะตัวยาเมโนฮยาเทยาเมเนาะอาบีปาโกยาเลเลยะเปียงเลยาเมเลเลยาเมนูโลยะเนยาเมเจ้าหน้าที่อารมณ์จันทร์นี่กูกูเนเนลิตรีทาบเนาะบาเจ้าเลยส่วนจันทร์บาดาเปียนะคำว่าโนฮยาเทยาเมเนนูโลยะเนยาเมสุดเลยนักขู่อาปานีเลยบ่เนาะไอ้เดี๋ยวจันทร์รู้ก่อนที่มาเทยาเมสุดอะไรสักอย่างนูโลยะเนยาเมสุดเลยปุ๊บวิโรสิ่งพิมพ์มาพิจารณาจันทร์ก็นั่นมาลีกูไปเทยาเมนังเงี้ยจะมาเกาหลีกูฟงขอเลยขาเลยนังเงี้ยฟงนั่นมาเนาะเนาะชิ้นนี่กูเลยชิ้นนี่สุดเลยนั่นมากูเลยนูโลยะเนยาบาเมเนาะไอ้เดี๋ยวจันทร์พิจารณาพิมพ์มาส่วนนั่นมาลีไปพิจารณาบ่เนาะแกเห็นบ่บีจันทร์ที่นี่ด้วยน้าส่งมีกงก็ยาวลาบอยู่เนาะมาจิมันมุ่งเจ้าเนาะเนาะน้าส่งมีกงบ่าเลียสินะเลียสิการอร์ชุดสอดยงหัวชุดสอดที่เก้าที่สามเวยงหัวไปยาสิเนาะเนาะไปยาสิมาเลยโมหัลก็อยู่บาลูมาเลยเลียสิเนาะเก้าที่สามเวไปยาสิมาบาลูมาเลยจังกันจังกันนี่ไปเลยขนาดนี้ไปเนาะขนาดนี้ไปจังกันขนาดเราเด็กกูยังเงี้ยมวยยังมีกูเด็กกวนเลยอยู่กวนเลยมันรู้บ่าเนาะ
오랜만에 와가라 그래서 마두야라 자 입시대 가족들을 두드리고 해서 미다수리고 만나고 싶어서요 뛰진 너장 와 에노 뛰진 너장 와 거기에 미래래 리아미 가게사와 빼시마 발로말에 카날라 모염이고 꼴랄룸로바 에노 마두야라 자 입시대 미다수고 뛰진 로바 소리라 아소이 바메다 다니려 다니려고 따야물로 다녀오려 또아비 변라물로 돌아오려 돌아오다 레비 변함으로 이사하려 엠병으로 번호 아이들 저러와 카나라 피를 다녀오려 또아비 변라라 피를 다녀오려고요 또아비 카나라 무예미고 카나라 또아비 변함으로 봐 미다수리고 달래서 우리가 자비한 미다수리고 드신로 봐 피를 피가 내만 네배 피발레베 너 아이들 저러 전화리 너 마, 너 바다고 드시아 변지 봐. 미니네가 뇌 바래고, 너? 너뇌 바래. 니가, 저러와, 딜로 메고네 파다카, 저런 키포인이고, 왜? 저런 주마봐. 저런 솔루션이 말이야. 잠깐, 카나리 소리라 다녀오라네. 도와비로 왜? 떠마봐, 너? 포인이 팔로시, 니가 저런 키포인이고, 키포인이고, 샤파봐. 에리 키포인이고, 저런로 봐. 샤비 파나면서 보비로 SMB 바르면은 보사르 글로 바다 변화래 기관 일이고 샤파에 보비로 SMB 바래 너나브르 추서 유후 너 바다 가우드 사고에 빼야시 빼야 피터라 저는 알로카라레 마호 바오너 카나리 도와 비변화라 피터라 피네만 네고베 슈바 오케이 오케이 바 아소인 저는 로가로 디니로 딜라바베 알롱고 지수 대바레비아